ဆိုတော့ကျွန်တော်နှုတ်ကပတ်တော်သွားခြင်းနဲ့မသက်ခန်းကြီးရှေ့အငယ်73ကိုကျေစုပြပြီးတော့ဆရာကင်းပူဖတ်ပေးစီခြင်းနဲ့ဒီကျမ်းစာလေးနဲ့ကျွန်တော်စခြင်းနဲ့ဒီကျမ်းစာလေးအရေးကြီးပါကကျွန်တော်ဘဝရဲ့အကောင်းဆုံးကျမ်းပိုက်ဖြစ်တယ်ကျွန်တော်အများကြီးနက်နက်နဲနဲတွေနော်ဝိညာဉ်လောကကြီးအကြောင်းနဲ့အများကြီးမပြောတော့နော် simple လေးပဲကျွန်တော်ပြောပြမယ်ပြီးကျွန်တော်ဆုတောင်းပေးခြင်းနဲ့နော်ဘာလို့လဲဆိုတော့ကျွန်တော်တို့အခုဆိုရင်ကျေစုတော်ကြောင့်2022ကုန်တော့မယ်2023မကြာခင်ရောက်တော့မယ်နော်ဆိုတော့ကျွန်တော်တို့အများကြီးဒီကာလမှာကျွန်တော်တို့ပြင်ဆင်ရမယ်။ကမ္ဘာကြီးကအရန်ပြင်ဆင်တယ်အခုလေလောကကြီးကအရန်ပြင်ဆင်တယ်။စီးပွားရေးမားကတ်တွေကအရန်ပြင်ဆင်တယ်။နိုင်ငံကြီးတွေကအရန်ပြင်ဆင်တယ်အခု။ယုံကြည်သူတွေကျွန်တော်ပြောပြမယ်အခုခေရင်ဆုပ်ယုပ်တဲ့ကာလမှာနောက်ဆုံးသောကာလရဲ့နောက်ဆုံးမိနစ်မှာကျွန်တော်တို့ကအများကြီးပြင်ဆင်ရတခြားကမပြင်ဆင်ရဘူး။တခြားကကျွန်တော်မပြင်ခိုင်းအဲ့လိုပြောလို့အခုပြန်ပြီးတော့ဝေါ်မန်မှာအစားတော့တွေဝယ်ဖို့ကျွန်တော်ပြောတာမဟုတ်။နော်လူတွေပြင်ဆင်ဆိုဘာပဲတင်လဲဆိုတော့အစားတော့တွေတော့ဝယ်မယ်နော်ဟာကျွန်တော်နိုင်ငံဆိုပို့ဆိုးတယ်နော်ကျွန်တော်တို့ပြီးခဲ့တဲ့3နှစ်လုံးလုံးဟိုနိုင်ငံရေးမကောင်းခင်မဟုတ်ဟိုကိုဗစ်ကာလကလေးကဟာတပတ်စာပြင်မှာဆိုကျွန်တော်တို့တစ်ခါလေးအဝယ်ရပြန်ပြီတပတ်စာနှစ်လစာပြင်မှာနိုင်ငံရေးဆိုပို့ဆိုးတယ်တစ်လစာစားစရာဝယ်ထားအောင်တစ်လစာဝယ်ထားကျွန်တော်တို့မှအမြဲတမ်း Facebook ရဲ့စကားကိုနားထောင်ရတယ်အဲ့တစ်လစာဝယ်ထားပြီးဖြစ်ချင်တော့လေတပတ်တစ်နဲ့ကုန်သွားအောင်အရာဖွေးရလဲနော်စားတယ်စားတယ်တလားစားလို့ယူပါဦးနဲ့ဝယ်ထားတာအလိုဝိုင်းစားရတာတပတ်နဲ့ကုန်သွားအောင်ဟာပြန်သွားဝယ်ဆိုအဲ့ဒါနဲ့ပဲကျေးဇူးတော်ကြောင့်နော်ဟိုတလားစားတွေအလုံးတပတ်စားစားစားရင်းနဲ့ဒီတိရောက်လာကျေးဇူးတော်ပဲနော်ကျွန်တော်မြန်မာပြည်မှာတော့ပြင်ဆင်တာအရင်အခုချိန်မှာအရေးကြီးဟုတ်ပြီကျေးဇူးပြီဖတ်ပြပါဦးကျေးဇူးတည်ကျန်လာလေတန်ဘွားတင်သွားလို့ယုံကြည်နေတဲ့အငြိတင်လိုက်ဖြစ်စေဦးမိန်တော်မူ၏ဟုတ်ပြီကျွန်တော်နောက်လိုက်ဆိုပါယုံကြည်သည်နှင့်အငြိယုံကြည်နည်းနည်းလေးဗိုလ်လုံးကိုတင်ပေးပါဦးနည်းနည်းလေးနော်အားလုံးနည်းနည်းယုံကြည်ခြင်းအတန်မထွက်ပဲနဲ့အတန်တစ်မျိုးဖြစ်နေတယ် feeling ဖြစ်နေတယ် faith ရဲ့အတန်မဟုတ် feeling ရဲ့အတန်ဖြစ်နေတယ် faith ရဲ့အတန်နဲ့ feeling ရဲ့အတန်မတူဘူးနော်အာမင်ဖျက်ကောင်းကြီးပေးပါစီဒါ faith ရဲ့အတန်ဒါ faith ရဲ့အတန်ယုံကြည်ခြင်းအတန်နဲ့ feeling ရဲ့အတန်ဘာဖြစ်လဲမတူဘူး feeling ရလာတဲ့အတန်ကိုကိုဟဲ့အဲ့ဒါ feeling ရလာတဲ့အတန်ညီမလေးအဲ့ဒါ feeling ရလာတဲ့အတန်ဟုတ်တယ်မလား feeling ရလာတဲ့အတန်အမြဲတမ်းကြမ်းတယ်မဲယုံကြည်ခြင်းရလာတဲ့အတန်အဲ့လိုမဟုတ်အာမင်အာမင်ရေရောက်စီအောင်ဖျားကောင်းကြည့်ပြပါစေအာမင်လိုက်ဆိုပါယုံကြည်သည်နှင့်အညီယုံကြည်သည်နှင့်အညီတင့်တိုင်းတင့်တိုင်းဖြစ်စေဖြစ်စေဟုတ်ပြီဒါဆိုကောင်းပြီကျွန်တော်ဘဝမှာဖြစ်တာအားလုံးကဘာနဲ့အညီဖြစ်တာသိလားယုံကြည်ခြင်းနဲ့အညီဖြစ်တာဒီ principle တိတ်ကောင်းတယ်ယေရှုဟာတမှုကိုပြောတဲ့ principle တိတ်ကောင်းတယ်တခြားကြောင့်မဟုတ်လူတွေရဲ့ဝင်ငွေလူတွေရဲ့အောင်မြင်မှုလူတွေရဲ့ကောင်းကြီးခံစားမှုလူတွေရဲ့အိမ်ပိုင်မှုလူတွေရဲ့ဘဝလူနေမှုဝင်ငွေထွက်ငွေပိုင်ဆိုင်မှုအားလုံးဟာတခြားပုံမှာဘုရားမတည်တော့ကမ္ဘာအမြင့်ဆုံးအမေရိကန်မှာနေလို့ချမ်းသာမယ်မထင်နဲ့ကဘာအနိုင်ဆုံးမြန်မာပြည်မှာအခုလက်ရှိကဘာအခြေအနေဆိုးဆုံးမြန်မာပြည်မှာနေလို့ဘဝပြတ်နေမယ်မထင်နဲ့ကျွန်တော်တို့ Facebook မှာပဲကြည့်မြန်မာပြည်ကိုဟာတနာစီအားလေးချင်းစပြဟိုမှာကြည့်ရွှေုံတန်းစီဝယ်တဲ့အဖွဲ့တွေအများကြီးအမေရိကန်လူတော်မဝင်နိုင်ဘူးနော်ရွှေဆိုင်မှာသွားကြည့်လိုက်အမလီဘူဖေးဆိုင်ကြနာပဲလက်ဖေးဟာတန်းစီပြီးတော့ဘာဝယ်မလို့ကျွန်တော်တန်းစာဘာဖြစ်တာဘာဖြစ်ကုန်တာလဲပေါ့ဘာဝယ်တာရွှေဝယ်တာတဲ့ဗျာအွန်လိုင်းမှာရောင်းတာစိန်နေရွှေတွေကိုလေonline မှာရောင်းတာအမေရိကန်တော့ကြားဘူးမှာမဟုတ်ဘူးနော်မဲအဲ့တော့3,800ကိုလေဝယ်မယ်မဝယ်ဘူးအတင်းလုနေတာ online မှာအခုအရင်တော့3,450ပဲရှိရမြေကွက်တရားလေအခု3,560,000ဖြစ်သွားတယ်အဲ့ဒါတော့မှဝယ်လို့မရတမ်းမြန်မာပြည်မှာနော်ကျွန်တော်မြန်မာပြည်ရောကျွန်တော်တို့ကမ္ဘာမြန်မာပြည်အပြင်ဘက်ကလူတွေရထင်တာတော့ဟာအလုံးငတ်ပြီးတော့ခွက်လေးလုံးကိုင်းပြီးတော့ခုတနေ့ Facebook တလာတာတကောင်းစားတယောက်ရဲ့တလဝင်ဝင်30တဲ့အမှုတော်ဆောင်နေစက္ကသင့်ပြီကျွန်တော် Church Cup Minister တွေပြောအမှုတော်ဆောင်နေပြောတယ်ညီလေးမင်းဝင်ငွေကနေ့တိုင်းတည်ငောင်းဝင်ကားတဲ့ဝင်ငွေကလမ်းဘေးမှာတနာကြပါလို့ပြောတဲ့လူတိုင်းဝင်ငွေလည်းတော့မရှိဘူးတကောင်းစားတယောက်ကိုတည်ငောင်းကအင်တာဗျူးတော့မသိအောင်အင်တာဗျူးတာနော် तू ကတနေကုန်ကောက်တဲ့ဟာကိုရှိတာဝင်ဝင်ဘလောက်ရှိလဲဆိုမရပါဘူးတဲ့20 30ပဲတဲ့အဲ့ထက်ပုံမြာကျမပဲညီကမနမာကဘာကြီးကဘာဖြစ်ဖြစ်ဖခင်တခင်ကဘာနဲ့ပဲချိန်ထားလဲဒီလားယုံကြည်ခြင်းနဲ့ပဲချိန်ထားတာအာမင်ထရီယောက်စတောင်ဖခင်ကောင်းကြီးပြပါစေဘာနဲ့အညီလဲ
ချက်ချက်ကြပါအောင်ဘာနဲ့အညီလဲဘာနဲ့အညီလဲအခုတင်းပေါ်မှာလက်ရှိဖြစ်နေတဲ့အရာအားလုံးကလေအဲ့ဒါယုံကြည်ခြင်းပါယုံကြည်ခြင်း90ဘိုးရှိရင်မိတ်ဆွေရဲ့ဘဝရဲ့ရလက်အားလုံးက90ပဲယုံကြည်ခြင်းကိုတိုးလိုက်တာနဲ့ဘာလိုက်တိုးလဲပြီလားမိတ်ဆွေဘဝရဲ့အဖြစ်ဖြစ်တဲ့အားလုံးလိုက်တိုးတာအာမင်အာမင်အာမင်ထရီအောင်ဖျားကောင်းကြည့်ပါစေအာမင်ဆိုတာအဲ့ဒါကျွန်တော်သဘောတူတယ်ကျွန်တော်ဘဝမှာဖြစ်ပါစေလို့အဲ့ဒီ prophet ပြုချက်ကိုဘာလို့လိုက်တာလဲဆိုတော့လက်ခံလိုက်တာအာမင်အာမင်မထူးအာလူပဲရသွားလိမ့်မယ်နော်ဆိုကျွန်တော် church ကတော့အကုန်အာမင်ထူးလုံးလုံးတစ်ခါကျအရှိထွက်လာပြီးတော့ဘောင်းမီတွေလာဆွဲလို့မနေတားရတယ်တလားကျွန်တော် church ကတော့မရအောင်အရန်ချမ်းတယ်တစ်ခါကျနော်ကျွန်တော်ကျောင်းမှာစာသင်ကျွန်တော်ကျောင်းသားတွေအောက်မှာမရှိတော့ကျောင်းသားဆိုအောက်အပေါ်ပဲပတ်ပတ်လည်လာဝိုင်းထားပြီးတော့တစ်ခါတည်းနော်အင်ဂျီလာဆွဲထားကြတာနော်ဆိုတော့ကျွန်တော်အဲ့လိုနေမြမျိုးကလာတယ်ဟို African Church လိုပဲကျွန်တော်တို့ကလေတခါလေလာထိုးမှလောင်ကြောက်ရအားရလုံးတော့ဆိုတော့ဆမဘုကပြီးခဲ့တဲ့ဘက်ကတို့ကြုံရှိပါပြီနော်သူတို့တော်တော်လန့်သွားမှာနော်ကျွန်တော် Church ကအဲ့လိုမျိုးမျိုးဟုတ်ပြီဒါဆိုရင်ကျွန်တော်မျက်မျက်ညီကောင်မတော်မလေးဘာနဲ့အညီလဲယုံကြည်ခြင်းနဲ့အညီကျွန်တော်တဘွားလုံးစင်းရဲတယ်ကုန်းကောက်စရာမရှိအောင်ကျွန်တော်မွေးကလေးရစင်းရဲတာကဲတင်ချင်းမရခင်ဒီကျွန်တော်ဘုရားစင်းရဲတာကုန်းကောက်ဆရာမရှိအောင်စင်းရဲတယ်ဘလောက်စင်းရဲလဲဒီမှာရှိတဲ့သူတွေတော့အာကြုံဘူးလားမသိဘူးကျွန်တော်ဘလောက်ကြုံဘူးလဲဆိုကျွန်တော်လေနေ့လေစာညနေစာမရှိလို့ကျွန်တော်မိဘတွေကလေလုံချီတွေပစိုးရအောင်စားဘူးတယ်ဘလို့စားလဲဆိုတော့ဈေးဖို့မရှိလို့အမေကလုံချီယူပြီးဈေးမတော့ရအောင်တော့အဲ့ဒါနဲ့အသားပြန်ဝယ်လာအဲ့တော့ကျွန်တော်တို့ကတိပြီဒီပတ်စံမရှိဆိုဒီနေ့ဘယ်လုံချီလဲဒါပစိုးလားလုံချီလားအင်းချီလားကျွန်တော်တို့အမဲတောက်ကသားစားတာမဟုတ်လုံကြီးပစိုးစားကြတာအဲ့ဒီဘွားလာအလောက်ဒီစင်းရဲရန်ကုန်မှာနေတာနော်နေတဲ့အိမ်က90ဒီဂရီမရှိဘူး55ဒီဂရီပဲရှိစောင်းနေတာမိုးရွာပြီဆိုရင်အပြင်မှာရွာတဲ့မိုးကအိမ်ထဲမှာရွာတဲ့မိုးကပိုကြီးတယ်အပြင်မှာရွာတဲ့မိုးထက်ကျယ်ရီလာရီအကုန်မြင်ရတယ်မမြင်ရတာဘာမှမရှိဘူးနက်ခတ်တာယာပြခန်းအောင်ကျွန်တော်အိမ်တော့မစုံအကုန်ရှိတယ်ပုံမှာတခါပြီညာအိမ်မပြောဆိုကျယ်တောင်ရီလို့ရသေးတယ်အာဗြဟံတနာရီကျွန်တော်အိမ်ထဲကနေပဲကြည်လို့ရတာအဲ့ဒီဘဝလာဘာဖြစ်လို့စင်းရင်လဲတိလားဘာဖြစ်လို့စင်းရင်လဲတိလားကျွန်တော်ဖရားကိုပြစ်တင်တယ်ပထမတော့ဟာဖရားတခင်ရလို့ကဘေးရမှာချမ်းသာတယ်ပြင်ငါတို့စင်းရဲတဲ့မိသားစုမှာငါတို့ဟာဘလို့ဖရားမျိုးလဲပေါ့တကယ်တော့ကျွန်တော်အဖြေရတော့ဘာဖြစ်လို့ကျွန်တော်တို့ကုန်းကောက်စရာစင်းရဲတယ်လဲဆိုတော့ကျွန်တော်အဖြေနဲ့ကျွန်တော်စကားပြောတော့ကျွန်တော်အဖြေကျွန်တော်မေးတယ်အဖြေသားတို့ဘာလို့စင်းရဲတာလဲဆိုတော့ငါသားတဲ့ခရိယံဆိုတာစင်းရဲမှာခရိယံပိတာတာ तू ကလေအဲ့စင်းရဲတော်ဂုံယူနေကျွန်တော်ဖေကလေအရှမ်းခုံယူတာငါတို့ကခရိယံပိတာတယ်ငါတို့ကလောဘမရှိဘူးလေငါတို့ကဒေါသမရှိဘူးမောဟငါတို့ကအရင်လောကကြီးနဲ့ပတ်သက်ပြီးတော့ဘာတစ်ခုမှမပိုင်ဆိုင်ချင်ဘူးဘယ်တော့ကောင်းလဲတဲ့ तू ကကောင်းလို့ကျွန်တော်မကောင်းဘူး तू တို့တော့ကျွန်တော်ခရိယံမဖြစ်ချင်တော့ကျွန်တော်မိသားစုစင်းရဲတာဖေသခင်အပြစ်မဟုတ်ကျွန်တော်အဖေကစင်းရဲမယ်လို့ယုံလို့ကုန်းကောက်စရာမရှိအောင်စင်းရဲတာ1996မှာဒီဇင်ဘာ6ရက်နေ့မှာဒါမဲ့ဒီဇင်ဘာ6/26နေ့ရှိပြီကျွန်တော်ယေရှုကိုကယ်တင်ရှင်ပြီးလက်ခံပြီးတော့ကျွန်တော် focus ပဲတင်တော့စပြောင်းနေတာစကြာကလေးရယုံကြည်ခြင်းစကားပဲကြားတယ်အာမင်ကျွေးဝါရမယ်ကောင်းချီးရမယ်ဖခင်ချီးမြှောက်မယ်အမိမပြစ်စေဘူးခေါင်းပြစ်စေမယ်အာမင်ခွန်အားအရဆုံးကကျွန်တော်ရဲ့ဝိညာဉ်ဖခင်ဆီယမွန်တောင်ဘိုက်ပုတ်ပြီဆိုအခွန်အားအရဆုံးမှာကျွန်တော်ဘိုက်ပူတာလေဟိုလက်ချင်ငံမလို့လို့မဟုတ်အားကြလို့စပြောင်းလဲကစားဘိုက်မရှိတော့ပုတ်စီကဘိုက်မရှိတော့အားငယ်တာဆီယဘိုက်ပုတ်ပြီးတော့ရှလုံးလို့ပြောအယားခွန်အားရတာတကယ်ပြောတာတကယ်ပြောတာကျွန်တော်တို့တစ်ချိန်လုံးစောင့်ကြည့်ဆီယကိုလေဆီယဒီဘက်ဘာဟောမလဲဆီယဒီဘက်ဆီယပြောတဲ့အရာအားလုံးကဘာဖြစ်စီလဲဆိုတော့ကျွန်တော်အထက်မှာကြုံကြည်ခြင်းဖြစ်စေတခါမှစင်းရရမယ်ခရိယံပိတာအောင်စင်းရရမယ်ကျွန်တော်တို့အသင်းတော်မိခင်အသင်းတော်မပြောင်းလဲခင်တက်တဲ့အသင်းတော်ကအဲ့ဒါပဲဟောတာဒါပေမဲ့ဒီအသင်းတော်ကိုရောက်လာတဲ့အခါမှာအပတ်တိုင်းကြားရတာကဘာစကားလို့ယုံကြည်ခြင်းစကားဟာလေလုယလက်ကုပ်တီးပါဒီဖေဟောအာမင်အဲ့တော့ကျွန်တော်ဘာပြောင်းလိုက်တာလဲဆိုတော့ကျွန်တော်ယုံကြည်ခြင်းပြောင်းဖို့တသက်လုံးစင်းရဲရမယ်စင်းရဲရမယ်စင်းရဲစင်းရဲရမယ်စင်းရဲရမယ်ချိုးတက်ရမယ်အဲ့ဒီဘဝကနေပြီးတော့အဲ့ဒါကြားတဲ့ဘဝကနေကျွန်တော်ပြောင်းလိုက်တာလဲဆိုတော့ကြားတာကိုပြောင်းလိုက်တာ
တော့ယုံကြည်ခြင်းကပထမ level ကဘာနဲ့လာဆိုကြားနာခြင်းလားယောမ30ဆက်ကောမှာကျုပ်ဖတ်ပြပါနော်ယောမအခန်းကြီး30အငယ်18မှာယောမအခန်းကြီး30အငယ်18မှာဖတ်ရအောင်တို့ဖြစ်၍ယုံကြည်ခြင်းနှင့်ကြားနာခြင်းအဖြစ်ဖြစ်ကြားနာခြင်းနှင့်လည်းဘုရားသခင်စကားတော်အဖြစ်ဖြစ်ယုံကြည်ခြင်းကဘယ်ကလာတာလဲကြားနာခြင်းကနေလာတာကျွန်တော်ပြောမယ်ဒီကောင်မောင်လေး be careful what you hear ဘာကြားလဲဆိုတာကိုယူဆရသင်ဘာတွေကြားနေတယ်လဲဆိုတာအယံကယူဆရဘာလို့လဲယုံကြည်ခြင်းရဲ့ဝင်ပေါက်ကနံပါတ်1ကနာနာပဲမဟုတ်နော်နောက်ကျွန်တော်နောက် level တွေပြပြမယ်ယုံကြည်ခြင်းမှာ level တွေအများကြီးရှိယုံကြည်ခြင်းမှာ level တွေမတူတဲ့ level တွေအများကြီးရှိကြောင့်ပထမဦးဆုံးယုံကြည်ခြင်းရဲ့ပထမ level အခြေခံဒီပါလေကြားနာခြင်းကြောင့်ယုံကြည်ခြင်းပြောင်းခြင်းရင်သင်ကြားတာတွေကိုပြောင်းရမယ်ကျွန်တော်အရင်တုန်းကဘာသာရေးအသင်းတော်မှာတစ်ချိန်လုံးလုံရမယ်ကျင့်ရမယ်စင်ရရမယ်လာနော်ဟာခရိယန်ပီတာအောင်အမျိုးမျိုးဘဝမှာဒီလိုမျိုးဒုက္ခစင်ကောင်းကင်ရောက်မှငါတို့ကရွှေခင်းလန်းရှောက်မယ်မြေကြီးပေါ်မှာငပိရင်နဲ့တိုးစီရနဲ့စာဂုံယူစီရလို့ကြားခဲ့တာအဲ့ဒီကြားခဲ့တာအထဲမှာဘာကြားယုံကြည်ခြင်းဖြစ်တယ်အဲ့ဒါကယုံကြည်ခြင်းပေါ့အဲ့ဒါယုံမှားခြင်းလို့ခေါ်တယ်ယုံတော့ယုံလားယုံလားယုံလားဒါပေမဲ့ယုံကြည်ခြင်းလားယုံမှားခြင်းလားအေးအဲ့ဒါကိုကျန်းစာပြောတယ်ယုံမှားခြင်းတဲ့ကျွန်တော်တနေ့မှမိခင်ကြောင့်နဲ့တွေ့တော့ခရီးရန်ဘာသာရေးခရီးရန်တော့ကျွန်တော်သူ့မေးတယ်မေးသိရင်ပဲသွားမလဲတော့ तू ကဆရာတဲ့အလိုတော်ဘောတဲ့အလိုတော်ဘောတဲ့အဲ့တော့ကျွန်တော်သူ့မေးတယ်နော်မေကြီးယေရှုကိုမယုံရင်အပြစ်ရှိရင်ငရဲသွားရမယ်ယေရှုကိုယုံရင်ကောင်းကင်သွားရမယ်ဆိုဆရာရဲ့တဲ့ယုံတာနဲ့ရတယ်ဆိုတာမလွယ်ဘူးလားတဲ့အကြီးတဲ့မှာလွယ်လားမလွယ်သူကလာဆုံးဖြတ်နေသေးတယ်ဖယားသခင်ကခတ်တာကြတော့လည်းမလုံနိုင်လို့လွယ်အောင်လုပ်ပေးပါတယ်ဆို तू ကအဲ့ခတ်တာကြီးကို तू ကစိတ်ဝင်စားတယ်ဖျားအောင် discount ချပြီအဲ့ဒါကိုတော့မယုံတဲ့ဖွဲ့ရှိဘယ်နှယောက်က Black Friday discount ချလဲဆိုတော့မရဘူးငါတို့ပင်းင်းစေးပဲပြင်မယ်ဆိုဘယ်နှယောက်ရှိလဲမချရင်တော့မှစိတ်ဆိုးကြီးပြန်လာတယ်မဟုတ်လားဟုတ်တယ်မဟုတ်လား discount ချတာအမလီပိုင်ရှင်ရှုံးမယ်နော်စိတ်တနာလိုက်တာဆိုတော့ဘယ်လိုမှမရှိဘူးရှုံးရင်ရှုံးမစင်ငါတို့ဝယ်မှာပဲဆိုတဲ့ဖွဲ့တွေပဲဖျားတော်မှကျွန်တော်နဲ့တင့်ကိုချစ်ပြီး discount ချပေးတယ်ကွာယုံနာနဲ့ကောင်းရင်ဝင်ခွင့်ပေးတယ်ကွာ hallelujah ဘာအနာစရာလို့လဲကျွန်တော်အနာတဲ့ဖွဲ့ရှိအချို့မိခင်ကြီးတွေကတော့ဘယ်သွားမလဲကောင်းကင်သွားမလဲဘာလို့သွားမလဲကျမရင်းနှချင်းခံပြီးပြီဟာဒုက္ခပဲယုံတော့မယုံလားယုံတယ်ဘာကြီးယုံမိတာလဲအမားကြီးယုံမိတာဖခင်တခင်တင်းတို့အဲ့ယုံမားခြင်းတွေကနေလွတ်မြောက်ခြင်းပေးပါစေကျုပ်ဘာကြားလဲဆိုတာအရေးကြီးတယ်နော်ပြောပါငါဘာကြားလဲဆိုတာအရေးကြီးတယ်နားပေါ်မှာကျေးဇူးပြုလက်တင်နားပေးပါကျွန်တော်လိုက်ဆိုပါယေရှုနာမ၌အကျွန်ုပ်၏နာသည်ဖျားစကားနဲ့ဆိုင်သောစစ်မှန်သောယုံကြည်ခြင်းကိုဖြစ်စေသောစကားများကိုသာခွင့်ပြုတယ်ယေရှုနာမ၌ကောင်းချီးပေးတယ်အာမင်လက်ကိုတီးပြောင်းချီးမွမ်းရအောင်ဒါဆိုရင်ရိုးရိုးလေးပဲယုံကြည်ခြင်းကကြားနာခြင်းအပြစ်လာတာဖြစ်တဲ့အတွက်ကျွန်တော်ကစင်းရရမယ်ဒုက္ခရောက်ရမယ်နော်အဖိုးကလောကကြီးမှာနော်ဟိုမျက်ရည်ကျရမယ်ဆိုရဲအဖွဲကနေပြီးတော့ဒီဘက်ကိုပြောင်းလိုက်တယ်ယုံကြည်ခြင်းစကားဖျားကောင်းကြည့်ပေးမယ်ဖျားငါတို့အမိမဖြစ်ဘူးကောင်းဖြစ်စေမယ်ဖျားငါတို့ကြွယ်ဝစေမယ်ဖျားငါတို့ဗိတ်သိပ်ပေးမယ်ဖျားငါတို့ချီးမြှောက်မယ်ဆိုရဲအဲ့ဒီကြားတာအာမင်ကြားတာပြောင်းတယ်ဘာပြောင်းသွားသလားယုံကြည်ခြင်းပြောင်းသွားယုံကြည်ခြင်းပြောင်းရင်ဘာတွေပြောင်းသွားသလားရှားလက်တွေကုန်ပြောင်းသွားအာမင်ကျောင်းပေါင်းယုံကြည်ခြင်းပြောင်းတာ ਨੇ ရလက်အကုန်ပြောင်းသွားမယ်အာမင်ကျွန်တော်မိသားစုထဲမှာဆက်ရှိနေတုံးပဲအဲ96ကနေကျွန်တော်စပြီးကဲတင်ချင်းကျွန်တော်ကလက်တွေ့သမားကျွန်တော်ကစာတွေ့စိတ်ဝင်စားအောင်ခုနဆရာပြောသလိုပေါ့စိုးတယ်ဆိုတာကျွန်တော်ကလက်တွေ့သမားမဟုတ်လို့ကျွန်တော်ကလက်တွေ့မဟုတ်ရင်ဘာမယုံကျွန်တော်96တိကျွန်တော်ဖျားမဲ့ဝါဒီကျွန်တော်ဖျားအောင်သဘောမကျအောင်ဘယ်ဖျားမှဆုမတောင်းဘာလို့ဆုတောင်းမှရတယ်ဆိုတာမဖြစ်နိုင်ဘူးလို့ကျွန်တော်အဲ့လိုမြင်လို့ဆုမတောင်း
ကိုလုံးမကိုရမယ်ဆိုရင်ကွန်မြူနီဝါဒါကိုကျွန်တော်ကင်ရတာ16နှစ်သားလေးမဲ16နှစ်သားမှာကျွန်တော်ခရစ်တော်ကိုရတယ်ကျွန်တော်ရဲ့အမြင်လုံးဝပြောင်းသွားတာအချင်းနေတဲ့အချင်းခါလေးတက်ဒီနှုတ်ကပတ်တော်ကိုကျွန်တော်ပို့ယုံလာဟာလေလုယာဒီဖျားစကားဟာဒီဖျားစကားဟာမနေ့ယနေ့နောင်ကာလမပြောင်းနိုင်ဘူးကျမ်းစာထဲမှာဖြစ်တဲ့အရာအားလုံးကယခုဖြစ်နိုင်တယ်ကျမ်းစာထဲမှာဖခင်ဟာအာဗြဟံကိုကောင်းချီးပေးငါ့ကိုကောင်းချီးပေးနိုင်တယ်ဖခင်ဟာအာဗြဟံကိုချီးမြှောက်ရင်ငါ့ကိုချီးမြှောက်နိုင်တယ် Come on ဒီကမနမရီဒီကျွန်တော်တို့ကတတော်များများအတွေးခေါ်ခေါင်တာကိုကျွန်တော်ပြောပြမယ်ဒီကျမ်းစာဖတ်တဲ့အခါကျွန်တော်တို့ကလေဒီကျမ်းစာဖတ်ခဲ့တဲ့အခါကျွန်တော်တို့ဘုရားစကားပြောတာကျွန်တော်ကိုဘုရားသခင်ပြောခြင်းတယ်လို့မြင်တဲ့လူကအယားရှာတယ်။သူကျမ်းစာမှန်တော့မှန်ပဲ။မတချို့သောသူတွေကဘာမှန်လဲဆိုတော့လေပဒင်းပေါက်မှန်ဖြစ်တယ်။ဘာမှန်လဲ?ပဒင်းပေါက်မှန်ဆိုတာသိလား?ကြည့်လိုက်အပြင်မြင်ရတယ်လေသူကရှုခင်းကြည့်လို့ရအောင်ထားတာဟုတ်တယ်မလား?အဲ့တော့ပဒင်းပေါက်မှန်ဆိုတာကြည့်လိုက်ရင်ကိုကုတ်ကိုမမြင်အောင်သူများဟုတ်ပဲမြင်ရ။ကြောက်တချို့သောသူတွေကျမ်းစာဖတ်တဲ့ကပဒင်းပေါက်မှန်တယ်တွေ့တယ်။နှုတ်ကပတ်တော်မှန်တော့မှန်ပဲဘာမှန်လဲ?ဒီမောင်မှာအိုးအာဗြဟံချမ်းသာလိုက်တာနော်ဟဲ့ဒါဝိကောင်းကြီးရတာနော်ဟဲ့ဖခင်တိုးချောင်းသားနေပြီးတော့ဟိုထိတ်ဆုံးကိုပို့တယ်နော်ဟဲ့ဘသူပဲမြင်လဲသူများပဲမြင်ဒါမဲ့အချို့တော်သူတွေတည်းမှန်ယိုးမှန်ပေါ့ကြည်မှန်အလှပြင်းတဲ့မှန်အနောက်မှာပဓာတုတ်ထားတယ်ကြည်တိုင်းမှာကိုကုတ်ကိုမြင်တယ်အာဗြဟံကိုကောင်းကြီးပေးတဲ့ဖခင်ငါ့ကိုကောင်းကြီးပေးခြင်းတာဒါဝိကိုတိုးချောင်းသားနေချီးမြှောက်တဲ့ဖခင်ဟာအဲ့ဒါငါ့ကိုပြောနေတာဒီမှာကျွန်တော်ယောမအခန်းကြီးလေးကိုဖတ်ရအောင်ကျွန်တော်အရင်သဘောကျတယ်အပြပြမယ်ယောမအခန်းကြီးလေးယောမဩဝါဒစာယောမဩဝါဒစာအခန်းကြီးလေးဒီကျမ်းစာကိုကျွန်တော်အရင်သဘောကျတယ်အဲ့လိုပြောလို့တခြားသဘောမကျလို့ကျွန်တော်ပြောချင်တာမဟုတ်အငယ်ဘလောက်ကိုလည်းဖတ်ချင်တယ်23ကိုဖတ်စေချင်တယ်ယောမအခန်းကြီးလေးအငယ်23သူတို့မတ်တော်မူဒီဟုအပြန်အချိုးအလို့ငါသာကျမ်းစာနဲ့ရေးထားတယ်မဟုတ်ဟုတ်ပြီဟုတ်ပြီကျွန်တော်နောက်လိုက်ဆိုပါထိုတို့မတ်တော်မူသည်ဟုထိုတို့မတ်တော်မူအာဗြဟံအကျိုးလုံးငါသာကျမ်းစာ၌ရေးထားတော်မူသည်မဟုတ်ဒီကျမ်းစာထဲမှာရေးထားတာတဲ့အာဗြဟံအကျိုးတော်မဟုတ်ဘူးတဲ့ဟာဒီကျမ်းစာမှာအာဗြဟံအကြောင်းပြောတာအာဗြဟံအတွက်မဟုတ်ဘူးတဲ့ဟဲ့တဲ့ဒါဆိုရင်ဒီကျမ်းစာမှာအာဗြဟံအကြောင်းအကြီးကြီးအာဗြဟံလူမျိုးကြီးဖခင်ဟာဘုရားသခင်ကမြုံနေဘဝနဲ့ကျမ်းစာရှိတဲ့ဟိုချမ်းသာရှိတဲ့ဘာတော့လဲကျမ်းစာပြောတယ်အငယ်24မှာငါတို့အကျိုးအလို့ငါသာရေးထားတည်းချက်ဒီကျမ်းစာဖတ်တဲ့အခါမှာလေသင်တော့မသိကျွန်တော်ကိုကျွန်တော်မြင်တယ်အာဗြဟံတို့မဟုတ်အာဗြဟံကောင်းချီးပေးတဲ့ဖခင်ငါ့ကိုကောင်းချီးပေးမှာဒါဝိကိုချီးမြှောက်တဲ့ဖခင်ဟာငါ့ကိုချီးမြှောက်မှာအဲ့လိုမြင်မို့ဖခင်ကောင်းချီးပေးပါစေချုပ်ဘာကိုပြောင်းလိုက်တာလဲယုံကြည်ခြင်းပြောင်းလိုက်တာအဲ့ဒါနဲ့ယုံကြည်ခြင်းပြောင်းပြီးတော့စပြီးတော့ယုံကြည်ခြင်းပြောင်းရင်လူကမှတ်တာယုံကြည်ခြင်းပြောင်းရင်လေအမှုရာတွေလည်းပြောင်းလာတယ်အကုန်အတွင်းစိတ်နှလုံးကအရေးကြီးတယ်နော်ဘာအရေးကြီးတာလဲယုံကြည်ခြင်းပြောင်းရင်လူရဲ့ပုံတံပြောင်းပြောင်းတယ်ကာယဗလာအကြီးကြီးတခေါ်တဲ့မာဆယ်တွေနဲ့ဒီကအတုံးလိုက်အတုံးလိုက်အတက်လိုက်ဒီမှာလေအထစ်ကြီးအထစ်ကြီးအထစ်တင်နေအပြင်းမမကြည့်နဲ့နော်အထဲမှာခြောက်ရင်ဘလို့ဖြစ်တယ်ဒီလားဘလို့ကြီးတာဖြစ်တာစကားပြောရင်ဖြစ်သွားတာတူရလေဘလို့သာကြည့်တော့ကိုကကြောက်နေတာစကားပြောမှဆရာလေဟာဒီဘလာအရေးကြီးလားအထဲကဇာအရေးကြီးလားအထဲကအရေးကြီးတယ်အပြင်းအတုံးတွေတော့မကြည့်နဲ့အထက်အတုံးကိုတော့ကြည့်စကားငါးမိနစ်လောက်ပြောတော့သဘောပေါက်လာပေါင်ပုတ်တယ်ဆရာနောက်တယ်ဟာကျွန်တော်ကဘာအထက်မှမရှိဘူးကြားတာမှပြောမနေနဲ့ကျွန်တော်ဟဲ့ကျွန်တော်ပြောမယ်ညီကောင်မတော်ရုံချီချင်းပြောင်းရင်လူတွေကလေပုံစံပြောင်းအပြင်းကအရင်မကြည့်အထက်ဟာကြည့်ကြည့်တာကျွန်တော်ရုံချီချင်းပြောင်းတော့96မှာဒီဇင်ဘာ6ရက်နေ့မှာကျွန်တော်ကေတင်းကြီးရပြကျွန်တော်ယုံကြည်ခြင်းပြောင်းတော့ဖခင်ကကျွန်တော်စကားပြောတယ်အညမှာဒီဇင်ဘာ6ရက်နေ့မှာကျွန်တော်မင်းငါအမှုတော်မြတ်မှာငါရွေးထားတယ်ကျွန်တော်အရှိထွက်ပြီးဆက်ကတ်ကျွန်တော်အဲ့ဒီအရှိမှာထွက်ဆက်ကတ်တဲ့အချိန်မှာကျွန်တော်ထွက်ဆက်ကတ်တဲ့ရည်ရွယ်ချက်ရှိတယ်အဲ့ဒါဘာလို့လဲဆိုတော့ကျွန်တော်အဲ့ချိန်မှာအကျွေး3000ရှိ
ပတ်စံ3000နဲ့ကျွန်တော်ဘုရားသခင်စီလာတာယူဒရှာကာယုက30နဲ့ဘုရားကိုရောင်းစားကျွန်တော်က3000နဲ့ဘုရားစီလာတာအရှိမထွက်လာဆက်ကတ်တော့ကျွန်တော်မှချက်ညကိုမှပြောပြခြင်းဒီအရှိမအော်တာကောမှထွက်ဆက်ကတ်တာကိုလေပော့တေးတေးမထင်နဲ့ဘုရားသခင်ကလေကျွန်တော်ထွက်ဆက်ကတ်တယ်ဘုရားသခင်ရှိမှာဆရာတွေတော့မသိဘူးကျွန်တော်ဘာအတွက်ဆူတောင်းလဲမသိဘူးအယံဝိညာဉ်ရဆံကလို့ထွက်ဆူတောင်းတာမဟုတ်အကျွေးချီခြင်းလို့ထွက်ဆူတောင်းခံတာကျွန်တော်ဘုရားသခင်ကိုခေါ်တယ်အဲ့ဒီအရှိမကိုတော့ကျွန်တော်ဘာလို့လဲအယောင်းဝယ်လို့ကျွန်တော်3000နဲ့ဝယ်ပါ3000နဲ့ဝယ်တစ်သက်လုံးကိုတော့ကြိုက်တာ3တန်ပါတယ်ကိုတော့3000နဲ့ဒီရုပ်ဒီရည်မျိုးကရဖို့လွယ်လွယ်တာမဟုတ်3000နဲ့ကိုတော့တစ်သက်လုံး3အကြီးကျယ်ဘုရားသခင်လာအယောင်းဝယ်လို့ရဒီရှိမှာအဲ့ဒါနဲ့ဆူတောင်းပေးကြတယောက်ပြီးတော့လာဆူတောင်းပေးကြဟာချက်တော့ပါစကားလဲကျွန်တော်မကြားဘူးလေအဲ့ဒါပထမဆုံးကြားဘူးတာနော်ခရုစေးလို့တော့ကျွန်တော်ချက်တော့ပါနာဆိုတော့ကျွန်တော်အဲ့ချက်တော့ပါစကားကိုချင်းစကားလို့ထင်တာစလီစလီစလီစာဒီချင်းနဲ့စလီစလီပဲပြောနေတာတခြားမှာမပြောအဲ့လိုပဲထင်တာချင်းစကားလို့တကယ်ထင်ခဲ့တာပြီးတော့ဆူတောင်းပြီးတော့ချူလဲဆူတောင်းလာဇရွေးစင်လာမြဲဟိုစိတ်တည်းစိတ်တည်းတော့မျက်နှာတစ်ခုလုံးဇရွေးတွေပဲအဲ့ဒီနေ့မှမှသိတယ်ကဘာပေါ်မှာပင်တေကုတ်တေစပရီကအပြင်းဆုံးပဲအကြီးကျယ်ဆူတောင်းပြီးဘာမှမဖြစ်ဘူးဘယ်ဖြစ်မလဲကျွန်တော်တောက်လာတာလာဆူတောင်းခါတဲ့လူပြန်တော့တွန်းလိုက်သေးတယ်ကျွန်တော်ကမတန်ရှင်းသောဝိညာဉ်တော်ကျွန်တော်ပေါ်သွန်လာမှုကျွန်တော်အဲ့ကျမ်းဒီမှာလဲသွားတဲ့အချိန်မှာလေဘာမှမသိတော့အဲ့ချိန်မှာကျွန်တော်ဖျားသိကံယူပါအောင်ပြရတယ်လူတန်းပေါင်းများစွာရှိမှကျွန်တော်တရားဟောနေပြီးတော့ကျွန်တော်နားမှာဖျားအတန်ကြားတယ်ငါသားမင်းငါအမှုတော်မြတ်မှာရွေးကောက်ထားတယ်အဲ့ဒီတခွန်ဒီသောစကားဟာကျွန်တော်ဘဝမှာယုံကြည်ခြင်းဖြစ်လာတယ်ဟာလေလုယာဟာလေလုယာယုံကြည်ခြင်းကဘယ်ကလာလဲကြားနာချင်းကလာတယ်ညီကောင်မတော်မလေးကြောက်မိတ်စကြားတာပြောင်းဖို့လိုတယ်ဒီကပြင်းရဲ့ကြားတာဖျက်ခင်ပြောင်းပေးပါစေပြောပါငါကြားတာပြောင်းလာမယ်ကြောက် Facebook မှာအခု Internet YouTube မှာလေတရားဟောချက်ပြလွယ်လွယ်ရတယ်အရင်ခင်နဲ့မတူတော့တရားဟောချက်ကအရာလွယ်တယ်တနည်းကနည်းလေးဆိုလေကွက်ကြိုက်တဲ့ဆရာရွေးလို့ရတယ်တချို့ဆိုနှစ်ခုတောင်ပြန်ဖွင့်တာဟုတ်ပါတယ်ဗျခုဘက်ကအမင်ထူမမ်းဒီဘက်ကအမင်ခုမမ်းမဒီတချို့ကလေအပြိုင်ဆရာတွေကိုပြန်ခိုင်းပြန်ဟောခိုင်းတာပြီးလည်းပြောသူအိပ်ပြောတာခရောဇွန်နဲ့2020 21မှာဇွန်နဲ့တရားဟောတော့ဆိုပို့ဆိုးတယ်တရားဟောတဲ့အရှိမထမင်းလာစားပြအကြီးအကျယ်သူကလေငပိနေတယ်ဒီမှာတရားဟောတယ်မတမ်းများသီးတပိုင်ညစ်ထဲမဲခေါ်တဲ့လုံသွားတွေကျင်းလာစီအရုပ်ပြန်ပြန်ခိုင်းလာတာတရားဟောချက်တွေအများကြီးပဲနားထောင်စရာတွေအများကြီးပဲဒါပေမဲ့ကျွန်တော်ပြောမယ်ညီကောင်မတော်မိတ်ဆွေကိုနောက်တစ်ဆင့်သွားခြင်းလဲဆိုရင်နောက်တစ်ဆင့်သွားမယ်ယုံကြည်ခြင်းဖြစ်စေတဲ့တရားဟောချက်နားထောင်ပါဟာလေလုယာအဲ့ဒါမိတ်ဆွေကိုနောက်တစ်ဆင့်ရောက်စေမယ်ဟောချက်တရားဟောချက်တွေဘယ်တော့မှအကုန်နားမထောင်အနှုတ်လက္ခဏာတရားဟောချက်တွေနားမထောင်သူများအတင်းဖြင်းပြောတဲ့တရားဟောချက်တွေနားမထောင်ဘဝကိုအောက်ဆိုင်ပြတ်သွားမဲ့ခါကြီးနားမထောင်ဘရောမှာကျွန်တော်ဘဝကိုရက်တန့်သွားစေမဲ့ခါကြီးနားမထောင်အမြဲတမ်းနောက် level တစ်ခုဖြစ်မဲ့ကျွန်တော်ကိုစိန်ခေါ်တယ်ကျွန်တော်ကိုတိုးတက်စေမဲ့ကျွန်တော်ကိုဖျားသခင်အံ့ဩဖို့ရကောင်းချီးပေးမဲ့အရာပဲနားထောင်ဘောလို့ယုံကြည်ခြင်းဟာဇာနာခြင်းဖြစ်လို့အဲ့ဒါကျွန်တော်အမှုရာတွေပြောင်းယုံကြည်ခြင်းတွေပြောင်းပုံစံတွေပြောင်းအဝတ်စားတွေပြောင်းဒါပေမဲ့အိမ်ကတော့မပြောင်းသေးဘူးဒီတိုင်းပဲလေအချိန်တိုင်းကျွန်တော်အိမ်မှာကျွန်တော်ပြန်သွားတော့ကျွန်တော်မိဘတွေနဲ့ကျွန်တော်မိသားစုနဲ့ကျွန်တော်အယံကွာသွားပြီ။ဘာကွာသွားလဲယုံကြည်ခြင်းကွာသွားပြီ။မတူတော့သူတို့ကစိတ်ညစ်နေမှာကျွန်တော်ကယေရှုတော်ပဲပြောပြီ။တခုခုဒုက္ခရောက်နေချိန်မှာကျွန်တော်ဖျားတတ်နိုင်တယ်ပြောပြီ။သူတို့ကဒီကိစ္စနဲ့ပတ်သက်ပြီးတော့စိတ်တက်ကြရတယ်မှာကျွန်တော်ပြောတယ်ငါဖျားတတ်နိုင်တယ်ပြောတော့ဘာသာစကားမတူတော့ဗမာစကားပြောပြီးဘာသာစကားမတူတော့ကျွန်တော်ပြောတဲ့စကားယုံကြည်ခြင်းစကားဖြစ်လာတယ်ယုံကြည်ခြင်းစကားပြောပါစေပြောပါအောင်ယုံကြည်ခြင်းစကားပြောမယ်ချက်ချက်ပြောပါအောင်ယုံကြည်ခြင်းစကားပြောမယ်အာမင်တရက်တော့အိမ်ကစိတ်မထိန်နိုင်တဲ့တနေ့ရောက်လာအောင်ကျွန်တော်ဖေကကျွန်တော်အေဗူနီဟောပြီးပြန်လာတော့ကျွန်တော်လည်းသိတယ်မလားဖူကော့စ်ပဲနဲ့ပေါင်းမိပြီဆိုတော့နေင်းတိုင်းကျွန်တော်ချားတော့ပါတယ်ပြောနေတာရာပါပါစန္တာပါပါအိမ်ကျလာရိုးရိုးပြန်လာတာပေါ့ယာလွမြောက်ပေါ်ပြပြန်လာကျွန်တော်ဖေကတကောင်ယူသွားပြီပေါ့ဖူကောစတတပြီးပြန်လာတာလူစကားတော့မပြောတော့ဘာစကားတွေပြောမှမသိအဲ့ရတဲ့ပါလေရာပါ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 ပြောတော့ဟာငါတာယူသွားပြီတရားဝင်အတင်းတော့မှကြီးညာတာကျွန်တော်တာနဲ့ပတ်သက်ပြီးတော့တောင်းမှန်နေကျွန်တော်တာတွတ်တွတ်ခအောင်ယူသွားပြီ
lan lwe twa bi tin yau sia le a lo be dia ho la khu so de a tin naw tat da hma lo lan lwe twa bi ai twa lo ai saka a yan sait na de da mai a khu lo le ai saka mman le so a ti ho de chan lo lan lwe ke de song song chin lan lwe twa la amen bwa pya me lan ga ni ba pit twa la le lwe twa da dukkha yau me lan ga ni ba pit twa la le tru man ne chan aku tru a le pyu de jesus tin ne အော်အလေးပြုတာကြောင့်ကျွန်တော်က Salvation Army ရဲ့လာတာကိုအာမီဆိုကျွန်တော်အလေးပြုတာတောင်းတောင်းကျွန်တော်တကယ်သူတို့လေးပြုဟုတ်လဲသူတို့မှန်တယ်ကျွန်တော်တကယ်လမ်းလွဲခဲ့တယ်အဲ့ဒီဆုံးရှုံးမဲ့လမ်းကနေဘာဖြစ်သွားလဲကျွန်တော်လွဲသွားတယ်ဘဝပြတ်မဲ့လမ်းကနေဘာဖြစ်သွားလဲကျောက်လူတွေတင်းကိုလမ်းလွဲပြီးစိတ်မဆိုးနဲ့နော်လက်သွဲဆွဲနေဆိုဟုတ်တယ်ကျွန်တော်လမ်းလွဲပြီးကျွန်တော်လေးဆုံးရှုံးမဲ့လမ်းလွဲသွားပြီအခုကျွန်တော်ဘဝပြတ်မဲ့လမ်းကနေဘာဖြစ်သွားလဲလွဲသွားပြီအဲ့ဒီတုန်းကသာကျွန်တော်လမ်းမလွဲခင်ဒီစင်မော်ရောက်စားကြောင်းမရှိသေးကြတယ်ကျွန်တော်တငယ်ချင်းတွေလိုပဲစေတိုးအပတ်တက်လန်းနဲ့လမ်းမှာသေရင်သေးမသေရင်ထောင်ကျအခုလူငင်းချင်းတာနေပါအောင်ပါရင်ပါမှာတကယ်ပြောတာလမ်းဘေးတနရာရမှာကျူးကြော်ကျဲတဲတခုခုမှာထောင်ရဲ့တနရာရမှာသေချာပေါက်ကျွန်တော်ရှိနေမယ်ဒါပေမဲ့အဲ့ဒီနေရာကျွန်တော်အထဲမှာကြားခဲ့တဲ့အသင်းတော်ကနေကြားခဲ့တဲ့ယုံကြည်ခြင်းစကားကျွန်တော်ဘုရားကိုပြောင်းလဲစေအဲ့လမ်းကနေလွဲလာတာဒီနေ့အောင်မြင်ခြင်းလမ်းရောက်လာတယ်တဲ့ဘုရားသခင်ဒီလမ်းလွဲခွင့်ပေးပါစေ။ဆုံးရှုံးခြင်းလမ်းကလွဲခွင့်ပေးပါစေ။တင့်ကိုဘုရားသည်ဘဝပြတ်မဲ့လမ်းကလွဲခွင့်ပေးပါစေ။တင့်ကိုဘုရားသည်ဒုက္ခရောက်မဲ့လမ်းကလွဲခွင့်ပေးပါစေ။အာမင်။ကျွန်တော်ကတော့ကျွန်တော်လူတွေလမ်းလွဲပြီးပြောရင်စိတ်မဆိုး Facebook မှာပြောတယ်လေ။အာဒီဆိုင်လမ်းလွဲတယ်။ဟုတ်တယ်။တို့လမ်းနဲ့မတူတော့လွဲတာဗော။ဟုတ်တယ်တကယ်မတူတာသူတို့လိုဘယုတ်ဒုက္ခလုံးမဲ့လမ်းပုံကျွန်တော်တို့ကအမြင့်ဆုံးဖရာရဲ့ချီးမြှောက်ခြင်းခံရမယ်လမ်းဒါကြောင့်လွဲတယ်နားရှိတော်သူမိတ္တကကြားပါစေမကြားရင်လည်းမတတ်နိုင်အောင်အဲ့တော့ဒီနေ့ကျွန်တော်ဖရာကျွန်တော်စီဝေးခေါ်မင်းအဲ့လိုအရင်မရအဖတ်မရအေးဝင်ကလေးခေါ်မင်းအဲ့အချားသောဘာဘာစကားတွေနဲ့စကားပြောယူးတလိုလိုကြောင်တလိုလိုလုံးမဲ့အစားတဲ့ဟိုတယ်မှာစပွဲထိုးလုပ်တယ်ဒေါ်လာနဲ့ရမယ်ငါတငယ်ချင်းငါမျက်နှာနဲ့မင်းကိုအလုပ်ပေးလိမ့်မယ်လားကျွန်တော်အရာခံစားအဖေကျွန်တော်အမှုတော်ဆောင်လုံးမှာအမြင့်ဆုံးသောဖရာရဲ့ရစ်ပရောဟိတ်လုံးမှာကျွန်တော်အေးဝင်ကလေးတယောက်ကဘာပတ်ပြီးတရားဟောမှာအဖေဒီရုပ်ကိုကြည့်ထားတနေ့လူတွေက TV တွေကနေစောင့်ကြည့်ရမယ် God Channel တွေမှာစောင့်ကြည့်ရမယ်အဲ့တော့အခုလို YouTube တွေ Facebook တွေမရှိသေးဘူးလေ God Channel ပဲရှိတော့ကျွန်တော်ပြောခဲ့တယ် TV တွေမှာကျွန်တော်ပုံပေါ်လာမယ်ဖေအဲ့တော့ YouTube ပေါ်လာမှာကျွန်တော်တီးလို့မပါဘူးယုံကြည်နေပြောလိုက်တာအဖေကအရင်ခွန်အားရပြီအိမ်ပေါ်မောင်းချလိုက်တာကျွန်တော်အဖေအာမင်ထူတာကျွန်တော်လမ်းနဲ့ချီပြီးတော့အိမ်သာထဲနေရတယ်လမ်းနဲ့ချီပြီးတော့အိမ်သာထဲမှာအိပ်ရတယ်ညီကမတို့ဒီမှာအိမ်သာထဲမှာအိပ်ဖူးတယ်လို့ရှိမှမထင်ဘူးကျွန်တော်အိမ်သာထဲမှာအိပ်ဖူးတယ်တင်းငွေနေတဲ့တပတ်ဖျောင်းသွားတယ်ကျွန်တော်ရဲ့ဝိညာဉ်ဖခင်ဆီအားဝင်းငါတယ်အမီးမဖြစ်ဘူးခေါင်းဖြစ်ရမယ်ဖခင်ကောင်းကြီးပေးမယ်ချီးမြောင်အာဗရာဟံကိုချီးမြောင်အတကုံအာမင်ထူတယ်ဒီမှာကျွန်တော်ပြန်ရင်အိမ်သာထဲမှာပြန်ရရတယ်တော့ကျွန်တော်အိမ်သားထဲမှာလည်းလက်မလျှော့အဲ့ဒီယုံကြည်ခြင်းကိုကျွန်တော်မွေးတယ်ငါနေရောက်လာအောင်မယ်ငါ့ကိုဖခင်ချီးမြှောက်တဲ့နေရောက်လာအောင်မယ်အဲ့ဒီဖခင်ဟာဘယ်တော့မှမူတာတုံးတဲ့ဖခင်မဟုတ်ဘူးအဲ့ဒီဖခင်ကယုံရင်ယုံတဲ့အတိုင်းဖခင်ကောင်းကြည့်ပေးတဲ့ဖခင်ချီးမြှောက်တဲ့ဖခင်ကောင်းစားစေတဲ့ဖခင်အာမင်အာမင်ထရီယောက်ရှင်ကိုဖခင်ကောင်းကြည့်ပေးပါစေလွန်ခဲ့တဲ့20ကယုံကြည်ခြင်းနဲ့ဝင်ခံတဲ့အပေါ်မှာယုံတဲ့အပေါ်မှာကျွန်တော်ခုလမ်းလျှောက်ကျွန်တော်ခုလမ်းလျှောက်နေညီကောင်မတော်ပါကျွန်တော်ရဲ့တနစ်စာလေလက်မှတ်ဖို့ကလေတိတ်ထောင်နာကတ်အဲ့လောက်ပဲပြောမယ်ကျွန်တော်ပြောရင်ကဏ္ဍနေနှလုံးရက်သွားမှာဆိုလို့တိမ်မောင်းမြောက်များစွာတွားလော်ရတဲ့အခါမှာကြောက်စရာကောင်းတဲ့ကိန်းကဏ္ဍနေဝင်လာတယ်ဒီ2022မှာဆိုထူးဆန်းတယ်ကျွန်တော်ရဲ့ ministry နဲ့ကျွန်တော်ရဲ့ဘဝတွေကိုခက်ခဲကောင်းကင်တမန်နှစ်မျိုးပို့ပေးတယ်ပထမကောင်းကင်တမန်တစ်ပါး dream and vision လို့ခေါ်တယ်အိမ်မက်ယူပါုံနဲ့ဆိုင်တဲ့ကောင်းကင်တမန်ဒီ2022မှာဖခင်ကျွန်တော်အဲ့ကောင်းကင်တမန်နဲ့မိတ်ဆက်ပေးတယ်အဲ့ဒီကောင်းကင်တမန်ဘယ်လောက်ထူးဆန်းလဲဆိုတော့ကျွန်တော်နဲ့နှုတ်ဆက်တဲ့သူတွေကညမှာထူးဆန်းတဲ့အိမ်မက်မှတ်တယ်ကျွန်တော်ဆုတောင်းပေးတဲ့သူတွေကထူးဆန်းတဲ့အိမ်မက်မှတ်တယ်ကျွန်တော်ထိုင်နေနေတော့ထိုင်နေလူကထူးဆန်းတဲ့လူအိမ်မက်မှတ်တယ်
a dream and vision angel. တခါပလေကျရင်ဘုရားသခင်ကဘလို့တော့ထူးဆန်းလဲဆိုတော့ဒီညမမဲ့အိမ်ပဲတော့ဘုရားကျူပြောတယ်။ဘယ်ရဆိုဘုရားကျွန်တော်ဘယ်ခေါ်ရလဲဆိုတော့ဒီပြဿနာတွေမဖြစ်ခင်မှာပြဿနာတွေဖန်တီးမဲ့သူရဲ့အိမ်မထဲကိုခေါ်သွားတာ။သူတို့အစီဝေးဝေးတွေကိုခေါ်သွားတယ်။သူတို့ပြောနေတဲ့ဟာတွေနားထောင်ခွင့်ပေးတယ်။ Dream and vision ကျမ်းစာထဲမှာဖြစ်တဲ့အရာအလုံးကျွန်တော်ဘဝမှာဖြစ်လာတယ်။ပြင်းနေတွေကိုအပေါ်ကနေမြင်ခွင့်ရဒီပြင်းနေတွေမှာဘာဖြစ်နေဒီမျိုးတွေမှာဒီခေါင်းဆောင်တွေကဘာအစည်းဝေးလဲ dream and vision ကကျွန်တော်အကုန်ခေါ်သွားတာတနေ့ဖျက်ကျွန်တော်ပြောဖျက်ခင်ဒီခေါင်းဆောင်မတ်တဲ့အိမ်မက်ကိုကျွန်တော်ကသိခွင့်ရအောင်ဘာဖြစ်လို့ဖျက်ခင်ပြောတယ်ဒံရီလာတော်မှာတဲ့ဒံရီလာတော်မှာနေဘုတ်ကနေစာမတ်တဲ့အိမ်မက်ထဲဝင်လို့ရတယ်ဒီကဘောနမလေးကွန်ပျူတာပဲဟက်လို့ရတာမဟုတ်ဘူးနော်အိမ်မက်တွေလည်းဟက်လို့ရတယ်ဟာမေးအိမ်မက်တွေလည်းဟက်လို့ရတယ်ကျွန်တော်ရှိရလမ်းရှောင်းသတိထားခမညာမတ်တဲ့အိမ်မက်ကိုကျွန်တော်ဟက်လို့ရတယ်အာမင်အဲအိမ်မက်မတ်တွေတော့မတ်နေပြီအိမ်မက်တခါကျွန်တော်အတင်းတော့မှာကျွန်တော်တို့ conference လုပ်ဖို့ fake promise ထဲတော့အမျိုးသမီးတစ်ယောက်ကတိန့်တရာထဲမယ်လို့ fake promise ပေးလိုက်တကယ်ပေးမယ့်ရတော့လူတွေကထုံးစံပဲလေပေးကနေလက်တွေတုံလာလေသူဟာမပေးလဲဘာမှမဖြစ်ပါဘူးဖျားသခင်နားလဲပါတယ်နော်မပေးတော့ပါဘူးဒီတစ်ခေါက်တော့နောက်တစ်ခေါက်မှပဲပေါင်းပေးမယ်စဉ်းစားတော့အဲ့ဒီညမှာအိမ်မက်မပါလေရောတဲ့အိမ်မက်ထဲမှာကျွန်တော်ကရောက်လာပြီးတော့သူ့လက်ညှိုးလာထိုးတယ်ဖျားကိုဂတိပေးထားတာနော်တဲ့နောက်နောက်ပြောင်ပြောင်မလုံးနဲ့လို့ပြောတယ်အိမ်မက်ထဲမှာနောက်နေကြတော့လေ3,300နဲ့ရောက်လာတာအိမ်မက်ထဲထပ်မလာနဲ့တော့ဆရာတဲ့နော်တခါလေ3,300လာပုံပေးတယ်ဆရာတမမင်းမင်းစီမပါဖို့တဲ့အဲ့ကျွန်တော်အတင်းတော့မှပြောတယ်ရတယ်ဂရိမပေးတဲ့သူတွေကျွန်တော်အိမ်မက်ထဲမှာလာပတိပေးမယ်မဘူးနဲ့ dream and vision angel ရှိရအာမင်ဆိုဝိညာဉ်လောကအရန်ထူးဆန်းတဲ့ညီကောင်မတော်မားနောက် angel တမျိုးကဘာလဲဆို finance angel လို့ခေါ်တယ်ငွေကြေးနဲ့ဆိုင်တဲ့ကောင်းကင်တမန်အဲ့ဒီကောင်းကင်တမန်ကျွန်တော် ministry ရောက်ဒီတစ်ခေါက်ရောက်လာဒီနှစ်မှာရောက်လာထူးဆန်းတဲ့ငွေတွေတိုးလာဘန်ကောက်ထဲမှာငွေတွေတိုးလာတယ်ကျွန်တော်တို့ပတ်စံဘန်ကျွန်တော်တို့ရဲ့မိခင်တက်တာထဲမှာငွေတွေတိုးလာတယ်အခုကျွန်တော်ဒီတစ်နှစ်လုံးကျွန်တော်လုပ်တဲ့ conference လတိုင်းတချို့လရောနှစ်ချိန်လုပ်တယ်မေလအစိုးရကလူစုလို့ရပြီလို့ပြောတဲ့နေ့ရစပြီးတော့ဒီနေ့အထိကျွန်တော်တို့ conference လုပ်တယ်ဘယ်နိုင်ငံသားတွေရဲ့ပတ်စံမှာမပါဘူးယုံကြည်ခြင်းနဲ့ဖခင်ကလှုပ်ခိုင်းလို့လုပ်တယ်အဲ့ဒီမှာငွေချေးတွေတိုးပွားလာတခါပြည်မိခင်တက်တာမှာငွေမရှိတော့ပတ်စံချီရအောင်ပတ်ဖွင့်ကြည့်တော့ပတ်စံရှိနေဟာလေလုယာအဲ့ဒါတစ်ချက်နှစ်ချက်မဟုတ်ညီကောင်တို့မထိုင်းမှာကျွန်တော်နှစ်ရက်တင်တန်းလုပ်တယ်အဲ့နှစ်ရက်တင်တန်းအတွက်ကုန်ကြစည်းကဘတ်တန်းကျော်တယ်အကျွန်တော်ညီမပြန်နေပြီးတော့အကုန်ကြခံပြီးတော့မြန်မာပြည်မှာလည်းလအတိုင်း300ချီထောင်ချီတင်တန်းလုပ်တယ်ဘယ်ကလာလဲတဘာဝလုံးငွေကြီးတွေဟာကျွန်တော်မင်းနေစရရောက်လာတယ်ဟာလေလုယာဖခင်တင်တို့ပေးပါစေဖခင်တင်တို့ပေးပါစေအဲ့ဒီအင်ဂျင်နဲ့ဖျားသခင်တင်တို့မိတ်ဆက်ပေးပါစေ။အာမင်။2020-21ဒီနှစ်နှစ်တွင်မှလေတကယ်တော့အားလုံးပိတ်ချင်းခံရတာ။မကျွန်တော်တို့ကယုံကြည်အပြင်မှာဘလောက်ပိတ်ပိတ်ယုံကြည်ခြင်းမပိတ်။အရေးကြီးကယုံကြည်ခြင်းမပိတ်မခံရဖို့လိုတယ်။ပြောပါအောင်ယုံကြည်ခြင်းအပိတ်မခံရဖို့လိုတယ်။တကယ်ပြောပါအောင်ယုံကြည်ခြင်းအပိတ်မခံရဖို့လိုတယ်။အာမင်။စာတန်ကဒီထဲမှာလာပိတ်။အပြင်မှာပိတ်တာအဓိကမဟုတ်အထဲမှာလာပိတ်ကျွန်တော်နိုင်ငံစပူဆိုးရဒီကမွန်မနေတိလာကျွန်တော်3နှစ်လောက်ညမထွက်ရအောင်ကိုဗစ်တုန်းကလည်းညမထွက်ရအောင်အခုလည်းညမထွက်ရအောင်ဟုတ်သူများနိုင်ငံရောက်အမေရိကရောက်တော့ညမထွက်ရဘူးမင်းညာဆရာစားတညာလုံးမောင်းတာလေစိတ်ထဲမှာမလုံးကျုံသလိုခံစားရတာမတို့လာစစ်အောင်မရဲကားတွေ့နေခေါ်စစ်ပြီးတော့ညဘာဘာလို့လဲမေးမလားမသိဘူးစိတ်ထဲမှာအချုပ်ခံတာကြည့်ညမဒီမှာညမထွက်ရတာနဲ့ကျွန်တော်အခုနေမလေးရှားလဲအဲ့လိုပဲခွန်းမနိုင်ဆိုအိမ်ပြန်เสียครูบาเดี๋ยวน้องคนไหนดูไอ้หมีเอาดิมามายามเบาะสิทธิ์แท้มาลาชุบเข้าๆบ่ก่อนเออเราจะนักงานบ้าดิอ่ะบ่รู้คันแล้วแท้มาอชุบคันยงจีชินเนี่ยปัดตาดิอชุบคันเราเสียมนต์ตองเปล่าตบจ้ะเราญมาปี่ตาดิอ่ะเนี่ยญมาปี่มาเราบ้ามาไม่ชื่อไปมั้ยยังยงจีชินชื่อล่ะแหละไม่ชื่อแต่เราอกုံไปเยอะแหละอเมริกายောက်ดอแหละอัจฉันตาซုံးนักงานมายောက်มาแหละยงจีชินไม่ชื่อดอกဘသူပြောလဲဆိုဖျားသခင်သိပါတယ်အဲ့ဒါကျွန်တော်အရန်ခွန်အားရညကမောင်မကျွန်တော်ပြပြမယ်ယုံကြည်ခြင်းကဘယ်ကလာလဲကြားနာခြင်းကျွန်တော်ကြားတာကိုဘာလို့ရမလဲဂယုစားတယ်ဘာပဲနားထောင်မလဲနောက်တစ်ဆင့်ရောက်စီမဲ့ယုံကြည်ခြင်းဖြစ်စီမဲ့နှုတ်ကပတ်တော်ပဲနားထောင်တင့်ုံဖျားသခင်ကောင်းချီးပေးမယ်
နံပါတ်2ချက်နံပါတ်2ချက်ဟေဘရဲခန်းကြီး7အငယ်2ကိုဖတ်ပြပါဟေဘရဲခန်းကြီး7အငယ်2ဟေဘရဲခန်းကြီး7အငယ်2ယုံကြည်ခြင်းကိုအစအုပ်စီရင်၍ဆုံးလင်းစေတော်မူသောသခင်ယေရှုကိုစစ်စစ်ကြည့်ရှုကြကုန်ဟုတ်ပြီဒုတိယအချက်ကဘာလဲဆိုတော့ယုံကြည်ခြင်းကိုအစအုပ်စီရင်တဲ့ယေရှုကိုဘာလို့ရမလဲစစ်စစ်ကြည့်တဲ့ဟောဒီကယုံကြည်ခြင်းကကြားရလည်းမဆိုင်တော့ကြည်လာနဲ့ဆိုင်သွားတယ်ဒီကယုံကြည်ခြင်းကဘာလဲဆိုင်လဲဒီကယုံကြည်ခြင်းကဘာလဲမဆိုင်တော့လဲကြောက်ယုံကြည်ခြင်းနဲ့ပတ်သက်တဲ့ဟာနောက် level တစ်ခုကဘာလဲဆိုတော့သင်ဘာကိုကြည်တယ်လဲဆိုတာနဲ့ဆိုင်အခုတင်ကြည့်နေတဲ့နေရာကိုတင်တနည်းတစ်ချက်ပေါ့ရောက်မယ်အာမင်ယုံကြည်ခြင်းကဘာနဲ့ဆိုင်လဲကြည်တာနဲ့ဆိုင်တယ်ပြောပါဦးယုံကြည်ခြင်းကအကြည့်နဲ့ဆိုင်တယ်ဒါဆိုရင်အခုနနားနဲ့ဆိုင်တယ်အခုကဘာနဲ့ဆိုင်လဲမျက်စိနဲ့ဆိုင်တယ်ဘာနဲ့ဆိုင်လဲကျောင်းမျက်စိပေါ်လက်တင်ထားရအောင်ယေရှုကြီးလက်စိပေါ်လက်တော့ကျောင်းလိုက်ဆိုပါယေရှုနာမ၌ကျွန်တော်ရဲ့မျက်စိကိုကောင်းချီးပေးတယ်ကျွန်တော်ရဲ့မျက်စိကိုကြည်လင်စေတယ်ယုံကြည်ခြင်းနဲ့ကြည့်တတ်ဖို့ယုံကြည်ခြင်းနဲ့ငြင်းနိုင်ဖို့ကောင်းချီးပေးပါယေရှုနာမ၌ဆုတောင်းပါ၏အာမင်လက်ကောက်တီးပါဦးဒါဆိုရင် now level ပထမ level ကကြားရတယ်ဆရာအမြဲတမ်းကြားတာပြုဆိုင်ရမယ် now level ကျတော့ယုံကြည်ခြင်းကအကြီးနဲ့ဆိုင်တာတိမတူတွေကိုကြည့်တိမတူတွေကိုကြည့်တင်ပါတွေကိုကြည့်တင်ဘလူတွေကြည့်ကျွန်တော်စမညာကျွန်တော်ကျန်တော့မှာစာတင်တော့ကျွန်တော်ရန်ခွန်အရာတခုရှိအဲ့တော့ကျွန်တော်ကကျန်တော့မှာလေကျောင်းလားကတော့မထည့်နိုင်တဲ့အဖွဲတွေအဲ့တော့ကျောင်းလားကဘယ်လောက်မှမရှိ9000လား3000လားမသိအဲ့တော့မထည့်နိုင်အရန်နဲ့မထည့်နိုင်တဲ့အဖွဲမစမညာတရားစဉ်းစားတော့တယ်ရန်ကုန်မြို့မှာတဲ့အိမ်ကောင်းအိမ်ကြီးအိမ်ကောင်းတွေစောက်ရင်တဲ့စိတ်မဆိုးနဲ့တဲ့ကောင်းကြီးပေးတဲ့ကောင်းစောက်ဘီလာမြေထက်နော်တဲ့ကြောက်ကောင်းထဲကောင်းချီပေးတဲ့ပြီးရင်ပြောတဲ့ငါလာနေမယ်လို့ပြောတဲ့เนาะဆင်မအမြဲတမ်းပြောတာကျွန်တော်ကြောင့်မဒီမှာကြောင်းလာကတော့မရှိဘူး तू အိမ်တော်တော့ငါလာနေမယ်ပြောခိုင်းနေတာအဲ့တော့ကျွန်တော်ပြောမယ့်ညီကောင်တော်ကအဲ့ဒီမှာကျွန်တော်ကအဲ့ဒါကြားတော့အဲ့ဒါမြင်တော့ဟာအထက်မှာယုံကြည်ခြင်းဖြစ်သွားဟုတ်တယ်เนาะကြောက်ကျွန်တော်ကြောင့်တက်တဲ့ချိန်မှာလေဘတ်ကားခါတော့မရှိလို့ခိုးစည်းဘူးလေဒါပေမဲ့ယုံကြည်ခြင်းကတော့ငါကားပိုင်ဝယ်မယ်မော်ဒယ်မြင့်ကားတွေ့တိုင်းမှာဆင်မညာပြောသလိုပဲကောင်းကြီးပေးတယ်ကောင်းတဲ့မော်ဒယ်တွေများသွင်းခဲ့များသွင်းခဲ့ရှုနမနဲ့တနည်းငါစီးမယ်ညကမော်ဒယ်မှာလည်းအဲ့ဒီယုံတဲ့တိုင်းအခုမော်ဒယ်မြင့်နေကျွန်တော်စီးရတယ်အမေထရီရောက်စီအောင်ဘုရားကောင်းကြီးပေးပါတကယ်အိမ်တွေလည်းကောင်းကြီးပေးခဲ့တယ်ဒီရက်ွက်တဲ့မှာအကောင်းဆုံးအိမ်ယေရှုနာမနဲ့ကောင်းကြီးပေးကောင်းဆောက်ငါလာနေမယ်ကောင်းတကယ်အကောင်းဆုံးအိမ်ဒီမှာနေခွင့်ရတယ်ဟိုတယ်ရောကောင်းကြီးပေးတယ်အဲ့ဒီဟိုတယ်တွေငါလာတယ်တကယ်မြန်မာပြည်ရဲ့ကျွန်မအကောင်းစားဆိုတဲ့ဟိုတယ်မတဲဘူးတဲ့ဟိုတယ်ကျွန်တော်မရှိတော့ကျွန်တော်မတဲဘူးဆိုတာမကောင်းလို့ဟုတ်ရန်ကုန်မှာနာမည်ကြီးဆုံးလော်တီတကယ် 5 star ကိုရီးယားလို့တာဟာကျွန်တော်လည်းအိမ်ဦးနဲ့ကြမ်းပြန်မယ်အဲ့ဒီမှာ conference လုပ်တာကျွန်တော်ပြီးခဲ့တဲ့မေမှာတစ်ခါအေပရီမှာတစ်ခါလုပ်တယ်ပြီးခဲ့တဲ့ဆယ်လပြီးမှာတစ်ခါလုပ်တယ်နှစ်ရက်တည်း conference တော့ဘယ်လောက်ဈေးကြီးတယ်ပြည်ပြမယ်ဒီရေတန့်ဘူးတဘူးဒီတက်နည်းနည်းလေးကြီးတဲ့ရေတန့်ဘူးတဘူးကမြန်မာငွေ 4500တခြားဈေးမမင်းနဲ့ရေတံပုတ်တပူ4500မောလို့ရေတံပုတ်တပူဖောက်တော့လိုက်တာ4500ပေးရခြေလန်းအလန်း20လိုက်ရင် market place ရှိတယ်အဲ့မှာ450ပဲရှိတယ်450ဆယ်လန်းလန်းလိုက်တာလည်းဘာဖြစ်သွားလဲဆိုတော့4500ဖြစ်သွားချက်အရေးကြီးတယ်နော်ကျွန်တော်မှဘာဖွင့်ပြကြည့်ရပါလဲဆိုတော့ရေတံပူးချင်းတူရင်တော့တင်ပမာရှိတယ်ဆိုတာအရေးကြီးတယ်အာမင်အဲဟိုတယ်ထဲမှာရှိတဲ့ရေတံပူးကအမြဲတမ်းတာနေမှာစီးခမားဘဝမျက်မှောက်တော်ထဲမှာရှိတယ်မလားခမားအမြဲတမ်းတာတယ်Hallelujah. Who sight in to into me? PA 7 in to into me. Tambo mudu. Ai Lord you bdu ma taya ma soe yo 4500 na yang lo. Pyo pyo yi taw ni cha. Na yet de tin nan lou da 3000 jaw goun. Na yet phe tin nan lou da no. Lu ta yaw ye sa sie ka Myanmar ngwe 9000 shi de. Tamin bu le pe da 9000. Chano wa tin nan ji 3000 ko lo lu dia ha ba phit de nya pye. Ta kae lo lu ta yaw tin nan at yin chano ru wa ba lou wa le so lo pyan phe pe ya. လူတယောက်ရဲ့စားစီက2ရက်ကို3000ကျတယ်။တင်းနှန်းချေ3000ကောက်တယ်လူတယောက်ဆိုင်အပ်လို့ရင်ကျွန်တော်တို့က9000ပြန်ပေးရတယ်။အဲ့တော့ညီမကြီးကလူကြီးက3000နဲ့များလိုက်တာဗိုင်းဒီက9000ကျွန်တော်တို့ပြန်စားလူတယောက်တင်းနှန်းဝင်တိုင်းမှာကျွန်တော်တို့9000ပြန်ပေးရ။ဒါပေမဲ့ဘာဖြစ်လို့ကျွန်တော်တို့အဲ့ထဲခေါ်သွားညီမကြီးကလူတွေကိုကြွေဝခြင်းနဲ့နေပေထဲမှာရှင်းတန်စေခြင်းလား။အာမင်။တချို့
မိခင်ကဘာပြောလဲဆိုအဲ့ခေါ်တယ်ရောက်တော့တရားဟောချက်တော့မကြားသေးဘူးတန်ပြီးတဲ့အာမင်တတော်ကောင်းနေငါတို့အရေးချင်းငါတို့အခြေအနေနဲ့ဆိုဒီဟိုတယ်ရှိရတော့ငါတို့ဖျက်ဆောက်ခွင့်ပေးမှာမဟုတ်ဘူးတဲ့အခုကြည်စမ်းနေ3000လေးတင်တန်းချေးပေးလိုက်တာနှုတ်ကပတ်တော်လဲကြတလောက်ခမ်းနာတယ်မြန်မာပြည်မှာတလောက်ကောင်းတဲ့နေရာရှိသလားဆိုတာမျက်စိဖွင့်ခြင်းခံရတယ်ဒီခါကျွန်တော်တို့ဘုရားရှိခိုးမယ်လို့ပြောရင်ထယံနဲ့အမိုးကနော်အမိုးယူနဲ့နော်ဟိုအဲ့လက်တောင်တွေခတ်ပြီးအဲ့နေရာအဲ့ကွန်ပြင်းနေနောက်ဆုံးဘုရားသခင်ရဲ့မျက်မှောက်တော်ဟာဒီလိုနေရာနဲ့လည်းတန်နေဆိုတာလူတွေမျက်စိကိုဖွင့်စေခြင်းတယ်ဟုတ်တာမြင်တာနဲ့ဆိုင်တယ်ဘာနဲ့ဆိုင်လဲရှင်းပြောဘာနဲ့ဆိုင်လဲနိုင်ငံတကာပညာရေးနဲ့မြန်မာပညာရေးဘာကွာလဲသိလားတင်ညွန်းညွန်းတန်းအဓိကမကွာဘူးနေ့တိုင်းမြင်တာနဲ့ဆိုင်တယ်ကျောင်းစားရောက်တာနဲ့ထိုင်နဲ့ထိုင်ကွာကကြီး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 ထိုင်ကွာအရှိမလဲတွေချစ်တယ်တွေရောမုန်းတယ်တွေရောအသေးပုံတွေရောခုံနေတဲ့စွတ်သားတွေနဲ့ထွင်းတာဟိုအမလဲပင်ကူအိမ်နေကြီးပဲဟလားโอ้หนิปะละเยตันเยโอละจีละหนิปะขั่วกะละปิงติงนะละนี่ไดอะดาเบะเมียนเนตูวาจนเปาะเมญูมองนะมานี่ไดบาเบะตินตินเมียนเนหากะอะดาเบะยาตกกูพยาธิกิงกะก้องเนตะแมงกะอยู่ปาหงนาเบะเดลวยเลเดไอ้ตู้ดิอเปี่ยวจ้ามวยฉิงลวยเลเดตรุนี่ไดเมียนเมเนียมาเดเปี่ยวจ้าผิดหยองลุกทาเดติปินนี่โอเปี่ยวจ้าลุกทาละอะไส้นี่อะผู่ดิอะไส้นี่อะนี่ไดตูวาไอ้เปี่ยวจ้าเมียนเนตูวามวยลายบาเบะมวยละละပြောက်ချမှတ်တာနေ့တိုင်းကြွယ်ဝခြင်းမြင်ခင်ဗျာကြွယ်ဝခြင်းမမွေးလာမယ်နေ့တိုင်းအောင်မြင်ခြင်းမြင်အောင်မြင်ခြင်းမမွေးလာမယ်နားရှိတော်သူမြေကကြားပါစေဒီနေ့တိုင်းပါမြင်နေဆွမ်းနဲ့ဆိုင်နေ့တိုင်းပါကြည့်နေဆွမ်းနဲ့ဆိုင်နားရှိတော်သူမြေကကြားပါစေချုပ်ချစ်တော်ညီကောင်တို့ပါလေပါကြည့်တယ်ဆိုတာအရေးကြီးတယ်ကျွန်တော်ဝိညာဉ်ပါခင်ကိုကျွန်တော်ကြည့်ဆံမုံတော့အမြဲတမ်းကြည့်ဘလို့ဝစ်တယ်လဲဘလို့စားတယ်လဲဘလို့ယုံကြည်ခြင်းနဲ့ပြောတယ်လဲဘလို့နေအိမ်မှာနေတယ်လဲကျေးဇူးတင်တယ်ဝိညာဉ်ကောင်းဆောင်တယ်ကျေးဇူးတော့ကြောင်းကောင်းအိမ်ဒီမှာနေပေးလို့သူတို့သာတဲနေတာနေပေးရင်ကျွန်တော်လက်တဲနေနေရမှာကျွန်တော်ရန်ကုန်ရောက်ရင်ဆရာရှိမှာတော့တဲတယ်နောက်ကျွန်တော်ဝိညာဉ်ပါခင်တယောက်ဆရာဦးစင်လာရှိတယ်သူကလည်း FMI City မှာတကယ်သိန်းထောင်ချီတန်နဲ့အိမ်နဲ့နေတယ်သူတို့အိမ်မှာကျွန်တော်သွားလဲတယ်သွားလဲတာအလကားဆူတောင်းခံနေတာတခုလည်းမဟုတ်သွားကြည့်တာကောင်းလိုက်တာနော်တနေ့တေချာပေါက်ငန်းတယ်လို့မျိုးအိမ်ပါနေရမှာငါဝိညာဉ်ဖခင်တွေကိုကောင်းချီးပေးတဲ့ဖခင်ဖခင်အတွက်တကယ်လုံရင်ချီးမြှောက်တဲ့ဖခင်တရက်ငါနဲ့ရောက်ကိုရောက်လာမယ်ဟာလေလုယာတကယ်ဖခင်အတွက်လုံရင်ကျွန်တော်ပြောမယ့်ညီကောင်တို့ဖခင်အတွက်လုံရင်အပြင်မှာအလုတ်သွားလုံရင်တော့အလုတ်ရှင်ကတင့်ကိုမကြည့်ပဲမနေဘူးဖခင်အတွက်လုံအဲ့ဒီဖခင်ကျွန်တော်တို့ကိုမကြည့်ပဲမနေဘူးအာမင်ဘာလူတော်များလေအမှုတော်ဆောင်တွေကောင်းစားတဲ့ခါမှာအကောင်းပြောတဲ့အဆိုးပြောတာပုံများတယ်ကျွန်တော်တို့ခင်မှလည်းရှိစင်းရဲရင်လည်းအပြောမလို့ကြည်ပေါင်းနဲ့ယုံကြည်ခြင်းမှမရှိတာတဲ့တဲနေရပါပေါ့တဲ့ကျွန်တော်ကဖះเจ้าစောက်ဖို့လေအုပ်လေးပုံထားတာကြရအားလိုက်ကောင်မနေတော့လူတွေက3လလောက်အဲ့အုပ်ပါဆရာဘာလို့ပို့လဲဖះเจ้าစောက်ဖို့ဖះเจ้าစောက်ဖို့ပြောတာ3လလောက်ကျတော့ဘာပြောလဲသိလားအခုဒီအုပ်ပေါ်နေမတက်သေးဘူးယုံကြည်ခြင်းမှမရှိတာတဲ့တကယ်လို့ထားစောက်ကြည့်ဘာပြောမလဲသိလားဘယ်ကစပောင်စာရလဲမပြောမှာအပြောမလို့ဘူးကျမမညီကောင်တို့မှလည်းမှတ်တာဘယ်တော့မှဖျားနဲ့မှန်မှန်ကန်ကန်မသွားရင်ဘယ်တော့မှရေရှည်မရက်နိုင်ဘူးအာမင်ကဲယူဒာရှာကယုတ်ကိုကြည့်ဟိုလူကမလီကောင်းကြီးရမှာပေါ့ခိုးတာကိုဟိုလိုလောက်တာကိုဒီလိုအတကုံပြောတဲ့လူတွေအများကြီးပဲယူဒာရှာကယုတ်ကိုကြည့်ယူဒာရှာကယုတ်ဖျားရဲ့ဘန်နာကိုခိုးတယ်ယေရှုဘာမှမပြောဘူးနော်ကျွန်တော်ယေရှုရဲ့နှလုံးသားကိုသဘောကျတယ်။ leadership တဲ့မှာယေရှုရဲ့ leadership ကအကောင်းဆုံးပဲ။တခိုးကိုဘန်နာတင်းခံထားတာ။ကျွန်တော်ချိုးတော်သူတွေပြောတယ်ဆရာအဲ့လူစိတ်ချပါမလား။စိတ်ချယေရှုတော်တခိုးကိုဘန်နာတင်းခံတာငါလည်းခံရတယ်ခတ်လိုက်။အဲ့လိုပြောလို့ဘန်နာတင်းနေအောင်တခိုးလို့ကျွန်တော်ပြောချင်တာမဟုတ်ဘူး။စိတ်ချမှုကိုပြောတာ။အာမင်။လူတွေကိုစိတ်ချအဲ့တော့ तू မမှန်တာလုပ်ရင်ယူဒာရှာကရော၃နှစ်ခိုးတယ်ကွာ။ခိုးပြီးပါဖြစ်သွားလေ။ကိုကကိုချိုးကုန်းစစ်တယ်မဟုတ်ဘူးလားမဖြောင်းမတ်တဲ့သူကမှတ်တာဘယ်တော့မှဖျားနိုင်ငံတော်မှာရေရှည်ရက်တည်လို့မရဘူးအာမင်အဲ့တော့လူတယောက်ကောင်းချီးရရင်မှတ်တာရေရှည်သူဘာဖြစ်လို့ကောင်းချီးရတာလဲဖျားနဲ့မှန်လို့ဖျားနဲ့မမှန်ရင်တင်းအောင်ချိုးကုန်းစစ်စရာမလို့သူ့အတူစွတ်လိုက်မယ်မပူနဲ့သူ့ချိုးကုန်းသူ့အတူတက်လိုက်မယ်အာမင်ကျွန်တော်တို့နိုင်ငံကလေဒီ community brainwash တို့ခံတာအများကြီးရတယ်ဆရာရောဘတ်ထောင်းလိုက်အခုတော့မရှိတော့သူပြောတာရန်သဘောကြတ
တရက်သူ့မိမ ਉਹ တဲ့လူတယောက်ကရွှေဆွဲကြိုးတစ်ချက်သားလက်ဆောင်လာပေးတယ်တဲ့ဟာအဲ့ဒီတစ်ချက်သားရလျောက်သူတို့အိမ်မပျော်ဘူးတဲ့စိတ်ဆင်းရဲတယ်တဲ့အဲ့ဒီဆွဲကြိုးသားဝင်အတင်းသားတွေဘာပြောမလဲဆိုတာအများဆိုးရိမ်နေတဲ့ဒါပေမဲ့မိမ ਉਹ ဆိုတာလည်းစဉ်းစားကြည့်လေရွှေဆွဲကြိုးရရင်ဝစ်ချင်တယ်လေမဝစ်နဲ့လို့တိုင်းရင်လည်းမိမ ਉਹ စိတ်ဆိုးမှာဝစ်ပါလို့ပြောရင်အဲ့ဒါဝစ်တာနဲ့အတင်းသားတွေအားလုံးကဆယ်ဖို့တဖို့လားအဦးသီးလားထင်တော့မှာတဲ့ဆရာတို့ပဲထောင်းလဲအတူမိမောက်သူခွန်အပေးတယ်တဲ့မိမရေးတဲ့မဝင်နဲ့လို့တော့မပြောချင်ဘူးတဲ့ဝတ်လိုက်ချွတ်လိုက်လို့တဲ့အဲ့ဒါသူမိမဘလို့ဝေးရမလဲညာအိတ်တဲ့ခါဝေးအိတ်တဲ့မနဲ့ထားလိုက်ချွတ်တာတဲ့ဒီဆွေးကြိုးတကုံးရတာသင်းအောင်ဆရာမပြောဘဲနဲ့ပါလို့ခိုးချောင်ခိုးပဲလောက်ရတာချင်းအောင်နဲ့ထွက်တာနဲ့ချွတ်ပြီးတော့ထားတယ်သူမလေးဆွဲကြိုးကျွန်တော်ပြန်တွေးကြည့်တယ်သူမိမတနာပါလေညဘက်ချီကိုဆွဲကြိုးဆွဲပြီးတော့စင်းရတဲ့အတွေးခေါ်ကျွန်တော်ရောက်ကျွန်တော်မမြင်ကြောင်းတော့ပါလေဒီမသူကိုချီတယ်ဆိုတာရေးချီတယ်ကျွန်တော်အဲ့ဒီလူတွေကိုချီဖျားအသုံးပြုတဲ့အောင်မြင်တဲ့တွေချီတယ်နိုင်ငံတကာမှာဖျားအသုံးပြုတဲ့နော်ဆရာကြီးဘန်ဟင်းတို့လို့နော်ရင်းအဘုန်ကြီးတို့လို့နော်ခန့်ခုလန်းတို့လို့ပုံကိုကြီးလိုက်နှစ်တိုင်းကျွန်တော်တို့လေကျွန်တော်မိသားလင်မြန်းနှစ်ယောက်ကဘာကျော်တရားဟောဆရာကြီးရဲ့တရားဟောပွဲတွေသူတို့ရဲ့ conference တင့်တိုင်းသွားတယ်ကိုစိနဲ့ကိုသွားတယ်ပေါ်ကြည့်ဘာဖြစ်လဲဆိုတော့အဲ့ဒီကြည့်တာအရင်ကျွန်တော်ကြည့်နေနေတယ်သူထောင်နဲ့ချီတရားဟောတယ်လူတောင်းနဲ့ချီဟိုတယ်တွေမှာလုပ်တယ်နမိတ်လက်အဲ့ဒါကျွန်တော်ကြည့်နေကျောစိမှာဘယ်လိုပါငါမကြခင်ဖြစ်လာမယ်ငါအဲ့နေရာမှာမကြခင်မှာမတရက်မယ်မကြခင်အဲ့ဒါငါရက်မဲ့နေရာပဲအဲ့ဒီလူမျိုးငါ့ကိုဖျားချီးမြောက်မယ်ညင်တဲ့ဘုရားကောင်းကြီးပေးပါစေ။ဒီနေ့တင်ွေမျက်စီကိုကျွန်တော်ဖွင့်ပေးတယ်။ပြောပါဦးကျွန်တော်ရဲ့မျက်စီကိုဘုရားသခင်ဖွင့်ပေးပါ။ချစ်ချစ်လေးပြောကျွန်တော်ရဲ့မျက်စီကိုဘုရားသခင်ဖွင့်ပေးပါ။လက်ကုပ်တီးပါအဲ့ဒီဘုရားကို။ဟာလေလုယာ။ဟာလေလုယာ။ဒါကြောင့်ကျွန်တော်ပြောမယ်ညီကောင်တော်မတွေ။သင်ပါကြည့်တယ်လေဆိုတာအရေးကြီးတယ်။ကြည့်တာ။ဆူရှီဆိုင်တော့ပဲမကြည့်နဲ့။အမေရိကန်လိုက်ညီမလူမျိုးတွေကအမြင့်ဆုံးယူပိုင်မှာဆူရှီဖွင့်မှာဒါပဲ။ကိုပိုင်ကုမ္ပဏီနေထောင်ဖို့ကြည်တာဟာလေလုယာကိုပိုင်စောက်လုပ်ရေးတွေလုပ်ဖို့ကြည်တာကိုပိုင်ကျွန်တော်တို့နိုင်ငံတော်ရဲ့သမ္မတတွေဖြစ်ဖို့ကြည်တာကိုပိုင်ဖျားသခင်အော်ဗီယာချင်းတို့ဘီလီယံနိုင်ငံဖြစ်ဖို့ကြည်တာကြည်တာအခုအီလိုမက်တို့ရောက်နေတဲ့နေရာသင်မရောက်နိုင်စရာအကြောင်းမရှိဘူးအာမင်အခုဘုရားသခင်ချီးမြှောက်နေတဲ့ဒီပုံကိုကြီးတွေအခုဒီစီးပွားရေးလောကကြီးရဲ့ပုံကိုကြီးတွေကြည့်တာအဲ့ဒီနေရာကိုကျွန်တော်တို့ဘာလို့မရောက်လဲဆိုအဲ့ဒီကိုရောက်မယ်လို့ယုံကြည်ခြင်းမရှိလို့ကျွန်တော်တို့ခရစ်ယာန်တွေအရင်တင်းတင်းရောက်ရဲစိုးရတဲ့ခြင်းတော့မမြည်ကြည့်ပေါ်မှာဒုက္ခဆင်းရဲရောက်တော့အဲ့ဒုက္ခဆင်းရဲတဲ့အောင်မထောက်ချို့တဲ့ခြင်းတွေတင်းတို့ဘွားတွေအနာပေးဖို့လိုတယ်အခု prophet ဖြစ်ခြင်းဆိုရမယ်ငါအောင်မြင်အောင်မယ်ငါကြွယ်ဝအောင်မယ်ငါတိုးတက်အောင်မယ်ငါချီးမြှောက်ခြင်းခံရအောင်မယ်ငါဖျားဘိတ်သိက်အောင်မယ်အာမင်ဒါပဲဒါပဲနားလေဘုရားကောင်းကြီးပေးပါစေကျွန်တော်နံပါတ်1ယုံကြည်ခြင်းကဘာလဲချမ်းသာခြင်းနံပါတ်2ယုံကြည်ခြင်းကဘယ်လာလဲမြင်ခြင်းရလာတယ်မြင်ထားပါအိမ်မက်တီထဲမှာဖျားသခင်တင်းတို့ပြပါစေအိမ်မက်မက်တာဘယ်လောက်ရေးကြည့်လဲကျွန်တော်ပြပြမယ်အိမ်မက်မတ်တာဘလောက်အရေးကြီးလဲယူပါယုံရတာဘလောက်အရေးကြီးလဲကျန်းစာတွေမှာအိမ်မက်တွေအများကြီးပါတယ်အဲ့ဒါအားလုံးကတင်းတို့ရဲ့အနာကက်မှာမတ်တရက်မဲ့နေရာကိုဘုရားခေါ်သွားတယ်ကျွန်တော်မတ်တရက်မဲ့နေရာကိုကျွန်တော်ခဏခဏဘုရားသခင်ခေါ်သွားခြင်းခံရတယ်1996ဒီဇင်ဘာ6ရက်မှာကျွန်တော်ကယ်တင်ခြင်းရမယ့်ညကိုကယ်တင်ခြင်းမရခင်နှစ်ပေါင်းများစွာလဲကျွန်တော်အချို့ချို့တွေအိမ်မက်မတ်တယ်ဖြစ်ဘူးလားမသိဘူးဒီမှာရှိရလူတနေရန်ရောက်တော့လေတခုခုကြုံရငါဒီညရောက်ဘူးတလို့ပဲလို့ဖြစ်ပြတယ်ဘယ်နှယောက်ရှိဟဲ့ဒီလိုစကားမျိုးငါတို့ငါပြည့်တယ်ကျုံ့ပြည့်မလားအဲ့တခြားမို့တင့်ဖျားအိမ်မက်ထဲမှာကြိုခေါ်သွားတာတဲ့အိမ်မြောက်ကြိုရောက်နေကျွန်တော်ရန်ကုန်မှာအိမ်ဝယ်တော့အဲ့အိမ်ကိုကျေးဇူးတော်ချီးမွမ်းတဲ့နေ့မှာစပြီးမတ်တရက်ပြီးမိသားစုကျေးဇူးတော်ချီးမွမ်းဖို့ဟာငါဒီပြည့်ပြည့်ကိုရောက်ဘူးတို့လိုပဲဆိုဖျားသခင်ကကျွန်တော်ဝယ်မဲ့အိမ်အထဲကိုကြိုခေါ်သွားတယ်အာမင်တင်းတို့လက်ဖျားသခင်ခေါ်သွားပါစေအနာကတင်းတို့မတ်တရက်မဲ့အောင်မြင်မှုတွေကိုခေါ်သွားပါစေအနာဂတ်တင်မတ်တရက်မဲ့ဘီလီယံဘဝတွေကိုခေါ်သွားပါစေအနာဂတ်တင်မတ်တရက်မဲ့လူတွေမျောကြည့်ရတဲ့ဘဝတွေကိုခေါ်သွားပါစေအနာဂတ်တင်မတ်တရက်မဲ့လူတွေအားကြမဲ့ဘဝတွေကိုဖျားခေါ်သွားပါစေဒီညမှာအိမ်မက်မက်မယ်ဒီညမှာအိမ်မက်မက်မယ်ယေရှုနာမ၌ကြီးညာတယ်ဟုတ်ပြီနံပါတ်3ချက်နံပါတ်3ချက်နှစ်အတက်ကိုခန်းကြီးဆက်နေငယ်ခုနှစ်ကိုခြေသူပြဖတ်ပြပါ
Kong lo acho lu nga wingin no ku lu atiti do a ten sha so pe do mu le shi. Sapa me? Abe ro ni hu mu ka wingin no a phin tiao do tu a pinya tia ku pe do mu yi. Thu wingin no a phin tiao do tu a thu thwin chin tia ku pe do mu yi. Thu wingin no a phin tiao do tu a yong chi chin ku pe do mu. Ho bi ya bi. Su Jesu ko myo shi. Ba myo shi le.အဲ့ဒီစုကျေးဇူးကိုမျိုးတွေမှာဘာပါလဲဆိုတော့တန်ရှင်းသောဝိညာဉ်တော်ပေးတဲ့စုကျေးဇူးမှာယုံကြည်ခြင်းဆိုတာပါတယ်ဒီယုံကြည်ခြင်းဟာကြားတာနဲ့လည်းမဆိုင်ဘူးမြင်တာနဲ့လည်းမဆိုင်အဲ့ဒါ give တချို့သောသူတွေကိုကြည့်တဲ့အခါမှာဟာဆရာရဲ့ယုံတိုင်လိုက်တာဒီလိုယုံကြည်ခြင်းမျိုးဘယ်ကရလဲဒီလိုယုံကြည်ခြင်းနဲ့ဘယ်လိုလုပ်နိုင်တယ်လဲဥမာအခုနော်ဒီဖေဆောင်ကြီးစောက်တာတွေပြီးခဲ့တဲ့တက်ကဆိုရင်เนาะဆရာတို့ကျွန်တော်တည်င်းကြတယ်ကျွန်တော်တို့အကုန် short ဖြစ်ကုန်ဖဲเจ้าအဟောင်းပေးလိုက်တာမီလနဲ့ချီတဲ့ဟာတွေပေးပလိုက်တာလေအဲ့ဒါယုံကြည်ခြင်းရဲ့လှုပ်ဆောင်ချက်ယုံကြည်ခြင်းမရှိရင်ဒီလိုလှုပ်เสียဘာအကြောင်းမှမရှိအဲ့ဒီယုံကြည်ခြင်းကဘယ်ကလာလဲတချို့သောသူတွေရဲ့ယုံကြည်ခြင်းကတဘာဝလွန်ယုံကြည်ခြင်းဖြစ်နေလူတွေဘလို့မှလိုက်မမီနိုင်နဲ့ဘလို့မှနားမလည်နိုင်တဲ့ယုံကြည်ခြင်းဖြစ်နေအဲ့ဒါဘယ်ကလာလဲတန့်ရှင်းသောဝိညာဉ်တော်ရဲ့စုကျေးဇူးအာမင်ပြောပါအောင်အဲ့ဒီစုကျေးဇူးငါလိုချင်တယ်ဘယ်နှယောက်ကအဲ့တန့်ရှင်းသောဝိညာဉ်တော်ရဲ့စုကျေးဇူးလိုချင်လဲဝါဖျားကောင်းကြီးပြပါစေအဲ့ဒါတဘာဝလုံးယုံကြည်ခြင်းကြီးကိုမှတော်မှာတယ်ဥပမာကျွန်တော်နားမှာရှိတဲ့ဆရာဂျောရှုဝါနော်ချူလည်းသိတယ်ချူလည်းမသိသူရဲ့ယုံကြည်ခြင်းကသူကတစ်ချိန်လုံးကျွန်တော်နားမှာနေနော်ကျွန်တော်နဲ့တွားတော့သူကနမိတ်စပြောင်းလဲကြတဲ့နမိတ်လက္ခဏာနဲ့ပဲပြောင်းနမိတ်လက္ခဏာလူတွေပဲယူတာသူကအခုပြီးခဲ့တဲ့နှစ်နှစ်ကဆိုသူဘာလုပ်လဲဆို6လအစာရှောင်း6လနှစ်တဝက်အစာရှောင်းစဉ်းစားကြည့်6လမပြောနဲ့6ရက်တောင်ရှောင်းဖို့မလွယ်ဟုတ်တယ်မလားအဲ့ဒါဟိုတနေ့ကဆရာစိုးမိုးနိုင်နော်ရန်ကုန်ဖူကော့စ်ပဲဆရာစိုးမိုးနိုင်နဲ့စကားပြောတော့ဆရာစိုးမိုးနိုင်ကပြောတယ်တဲ့သူ့လူတယောက်ကလာမေးတယ်တဲ့ဆရာဇော်လင်းအောင်တို့ဆရာဂျိုးရှုအားတို့ဟောရတရားဟောချက်တွေငါတို့နားမလည်ဘူးဘာလို့ဟောနေလဲမသိဘူးပြောတော့ဆရာစိုးမိုးနိုင်ဘာပြောလဲဆိုတော့မင်း၄ရက်အစာရှောင်ဘူးလားလို့မေးလိုက်တယ်တဲ့ဟိုလူကမရှောင်ဘူးတဲ့အေးတဲ့မင်း၄ရက်တောင်မရှောင်ဘူးတာရက်၄၀ခဏခဏရှောင်နေသူတွေရဲ့တရားဟောချက်ကိုနားမလည်တာမဆန်းဘူးတဲ့မစိုးဆရာစိုးမိုးနိုင်တော်သားပဲသူပြောတာကျွန်တော်လည်းတအားခွန်ရတာ၄ရက်တောင်မရှောင်ဘူးတဲ့မင်းကရက်၄၀ခဏခဏရှောင်နေသူတွေဘယ်လိုနားလည်မလဲတဲ့ဟုတ်တယ်ညီကိုမွန်မားတဲ့ကျွန်တော်တို့နှစ်ပေါင်းများဆိုအခုကျွန်တော်10နှစ်လောက်ကျွန်တော်ဇနီးမောင်နဲ့နှစ်ယောက်လောက်နှစ်တိုင်းရ40ရှောင်းဟုတ်ဒီနှစ်ဆိုရင်ကျွန်တော်ရ50ရှောင်းအထဲတည်းမှာကျွန်တော်တို့ရဲ့အထဲတည်းမှာတချို့ကလည်းဘာပြောလဲဆိုရ40ရှောင်းတော့ရ40ရှောင်းတော့ပြညတ်တရားတဲ့ရ40ရှောင်းအဲ့တော့ကျွန်တော်50ရှောင်းတယ်ပြညတ်တရားမဟုတ်တော့ကျွန်တော်တို့အထဲတည်းမှာအဲ့ဒါကိုရှောင်ဖို့အတွက်နိုးစော်ခြင်းခံဖျားသခင်ကအဲ့ဒါကိုလုံနိုင်မယ်လို့ယုံနဲ့ယုံကြည်ခြင်းပေးတယ်အာမင်ဖယားကြောင်းနေလေအဲ့လိုပဲအခုကျွန်တော်တို့ရန်ကုန်မှာဒီကုန်ပေါ်မှာကျွန်တော်ပြပြအခုတော့ခက်ခဲဆုံးကာလမှာကျွန်တော်ရန်ကုန်မှာအတင်းတော်စားတော့ဖယားကြောင်းငားတာနေရန်ကုန်မှာပြည်တယ်အားလုံးစည်းကြည့်တယ်အယံစည်းကြည့်တယ်ကျွန်တော်စငားတဲ့ဖယားကြောင်းကတလကို6သိန်းပေးရတယ်တလ6သိန်းအဲ့ဒါနဲ့စငားတာအဲ့ဒါတဖြည်းဖြည်းနဲ့ယုံကြည်ခြင်းမြင့်လာတော့တလကို6သိန်းရနေပြီးတော့နေရာကောင်းတဲ့နေရာကိုရှိတော့တပတ်6သိန်းပေးရတပတ် Sunday 3 နာရီဖျားရှုတာ6သိန်းပေးရအခု COVID ကာလဖြစ်ပြီးတော့ပြန်ဖွင့်တော့အဲ့နေရာတွေကမရတော့အဲ့လိုက်ရှာရင်လိုက်ရှာရင်လည်းဘယ်မှာတွေ့တယ်လဲဆိုတော့မာလီယာဟိုတယ်ဆိုတော့ကျွန်တော်တို့ရန်ကုန်ရဲ့တကယ့်နာမည်ကြီးတဲ့ 5 star ဟိုတယ်အဲ့မှာဖျားရှုခိုးတာတပတ်ကိုဘယ်လောက်ကြာလဲဆိုတော့3နာရီဖျားရှုဖို့သိန်း60ကြာတာကျွန်တော်စဖျားကြောင်းစတာတလားမှာ6သိန်းကစတာနောက်တပတ်6သိန်းအခုတင်းငွန်နေတပတ်ဖျားရှုခိုးဖို့သိန်း60ကုန်တယ်အခုကျွန်တော်တို့တလလုံးတုံးလို့ရတဲ့နေရာအိတ်ဆက်ပြီးနားမှာဒီဒီအိတ်ဆက်ရဲ့เนาะ drone ကိုကျွန်တော်တို့ငှားလိုက်လူ1300လောက်ဆန်းအခုအဲ့ဒီမှာတပတ်ဖျားချောင်းဖျားချောင်းဖျားရှိခိုးဖို့အတွက်တပတ်တနင်္ဂနွေကုန်ကြစည်းက300ရှိလူအနေနဲ့စဉ်းစားချင်းခစ်ပြက်နေတာလေးညီကောင်မတော်ပါဒုက္ခရောက်နေတာလေးညီကောင်မတော်ပါစီးပွားရေးအဆင်မပြေတာလေးညီကောင်မတော်ဒါပေမဲ့အံ့ဩစရာကောင်းတယ်အထဲတည်းမှာဖျားကဘာလာပြီးလို့ယုံကြည်ခြင်းစုခြေစုလာပြီးဖျားသခင်တန်နိုင်နေဆိုတော့အထဲထဲမှာစိတ်ချအဲ့ဒါကဘာလဲစုကျေစု
လူတိုင်းဘလို့မှမယုံအခြေအနေနဲ့ကြည်မယုံတော့တချို့သောသူတွေကျွန်တော်တို့ဝေဖန်တာလေကျွန်တော်ကစိတ်မဆိုးတို့ကျွန်တော်တို့အယံတနာတယ်ဘလို့ဒီလောက်ခက်ပြတဲ့အချိန်မှာကျွန်တော်တို့ဒီလောက်ကောင်းကြီးရတာတို့မနာလို့ဖြစ်နေဖြစ်တင်ပါတယ်လို့တတ်မှတ်ပေးတယ်ဟုတ်တယ်မလားဘာလို့လဲဖခင်တခင်ကအဲ့လောက်တပတ်တပတ်ကိုတခြားကမပြောသေးဘူးတနင်းကနေနေဖခင်ကြောင့်အသုံးပြုခွင့်ပဲတိန်းတရာကုန်တယ်တိန်းတရာကုန်တယ်ဒီကောင်မတိန်းတရာဆိုတာနဲတဲ့ငွေပမာဏမဟုတ်အခုကျွန်တော်ကွန်ဖရင့်လုပ်ရင်တင်းရချီတော့အခုကျွန်တော်တို့ဒီတစ်နှစ်မှာပဲကွန်ဖရင့်နဲ့အပင်းတော်လုပ်ခဲ့တာလေဒီတစ်နှစ်တွင်မှာမီလီယံနဲ့ချီတယ်ဒေါ်လာ US ဒေါ်လာမီလီယံနဲ့ချီတယ် How come ကဲကင်ပြီးတဲ့ယုံကြည်ခြင်းဆုကျေးဇူးကလာတယ်ငွေချင်းနဲ့ဆိုင်တဲ့ယုံကြည်ခြင်းဆုကျေးဇူးဖျားပေးပါစေအာမင်ဒါဆိုအဲ့ဒီဆုကျေးဇူးတက်လာအောင်အဲ့ဒီအထဲမှာရှိတဲ့ယုံကြည်ခြင်းကဆုကျေးဇူးဆုကျေးဇူးကတက်လာတာရှိတယ်ကြာတော်တာရှိတယ်ဆုကျေးဇူးကအတက်ကြာရှိတယ်အဲ့ဒီဆုကျေးဇူးတိုးတောင်လုပ်လို့ရတယ်။တန်ရှင်းသောဝိညာဉ်တော်ပေးတဲ့ယုံကြည်ခြင်းဆုကျေးဇူးဟာပြင့်ထဲမှာတဘာဝလွန်တိုးတောင်ဘယ်လိုလုပ်မလဲ။ယုဒအခန်းကြီး1ရှင်ယုဒအခန်းကြီး1အငယ်20ကိုဖတ်ရအောင်။ရှင်ယုဒအခန်းကြီး1အငယ်20ရှင်ယုဒအခန်းကြီး1အငယ်20ချစ်သူတို့သင်တို့ဒီမိမိတို့အလုံးတန်ရှင်းသောယုံကြည်ခြင်းပေါ်မှာမိမိတို့ကိုတည်ဆောက်လျက်တန်ရှင်းသောဝိညာဉ်တော်အဖြစ်ဆုတောင်းပတ္ထနာပြုလျက်ဟုတ်ပြီဒီမှာဘာပြောလဲဆိုတော့မိမိတို့ယုံကြည်ခြင်းပေါ်မှာတည်ဆောက်ပြီးတော့ပန့်ရှင်းသောဝိညာဉ်တော်အဖြစ်ဆုတောင်းပတ္ထနာပြုလျက်အတိတ်ဘယ်ကဘာလဲဆိုတော့တန်ရှင်းသောဝိညာဉ်တော်နဲ့ဆုတောင်းနေဆိုတာကအချက်တော့ပါစကားကိုပြောတာ speak in time အဲ့အချာသောဘာဘာစကားနဲ့တင်ဆုတောင်းတဲ့အခါမှာတဲ့ဘာဖြစ်တယ်တော့တင့်အแทမှာယုံကြည်ခြင်းဟာတန့်ရှင်းတဲ့ယုံကြည်ခြင်းဟာတိဆောက်ခြင်းခံရတယ်အာမင်တန့်ရှင်းသောဝိညာဉ်တော်နဲ့တင်စပင်တမ်ရမ်ဘာစန္ဒဘာဘာရေရှာခါရဘာတင်ဆုတောင်းတဲ့အခါမှာတင့်အแทမှာတဘာဝလွန်ယုံကြည်ခြင်းဆုကျေးဆိုတာဘယ်လဲတိဆောက်ခြင်းခံရတယ်ဘယ်မှာယုံကြည်ခြင်းတိဆောက်ခြင်းခံရတယ်ဆုကျေးဇူးကိုမျိုးမှာအသင်းတော်ဘုရားသခင်ပထမဆုံးပေးတာကအချောပါစကားတမန်တော်ဝိတုခန်းကြီးနဲ့မှာအချောပါစကားအရင်ရောက်လာအဲ့အချောပါစကားပြောတဲ့ခါမှာကျွန်တော်ရှစ်ခုကတကားပွင့်လာအာမင်ကျွန်တော်ကဘာဖြစ်ဖို့လိုလဲဒီလာညီကောင်တော်မားနေအချားတော်ပါစကားနဲ့များများဆုတောင်းဖို့လိုတယ်အာမင်တို့ရောက်ကြအောင်ဘုရားကောင်းချီးပေးပါစေများများဆုတောင်းဖို့ကျွန်တော်တို့ဇနီးပေါင်တန်လေးနေ့ရက်ပေါင်းမြောက်များစွာအချောပါနဲ့ဆုတောင်းတယ်ကျွန်တော်တို့ကဒီလိုမလာခင်မဲ့ကျွန်တော်ဆူတောင်းချံပြုံးနေမှာရှိတယ်ကျွန်တော်တို့ဆူတောင်းတယ်တပတ်လုံး6ပါးနဲ့ဆူတောင်းတယ်ကျွန်တော်လမ်းလျှောက်ပြီး6ပါးနဲ့ဆူတောင်းတယ်ကားမောင်း6ပါးနဲ့ဆူတောင်းအဲ့အချောပါးနဲ့ဆူတောင်းတဲ့အခါမှာလေလူတွေမယုံနိုင်တဲ့ပမာဏတွေလူတွေမလန်းနိုင်တဲ့ပမာဏတွေလှုပ်ဖို့တော့အထက်ပါလို့ခံလဲဆိုနှိုးစော်ခြင်းခံတဘာဝလုံးယုံကြည်ခြင်းတွေအထက်မှာကြီးထွားလာတယ်တဘာဝလုံးယုံကြည်ခြင်းတွေကြီးထွားလာပါစေတဘာဝလုံးယုံကြည်ခြင်းတွေကြီးထွားလာပါစေဒီအတွေးခေါ်ကကြည့်ရင်ငါဒီအိမ်ဘလို့ဝယ်နိုင်မလဲလို့စဉ်းစားမယ်အချာလောက်ပါနဲ့ဆူတောင်းရင်းနဲ့ရမ်ပါဆန်ဒါပါပါအထက်ထွက်လာတယ်ဒီအိမ်လောက်ကတော့လွယ်လွယ်လေးပဲငါဖျားတက်နိုင်တယ်ငါဖျားနီလန်းရှိတယ်ထွက်လာတယ်ကျွန်တော်တို့အချာလောက်ပါနဲ့ဆူတောင်းရင်းဆူတောင်းရင်းနဲ့ဖျားတခင်ကအံ့ဩစရာတဘာဝလုံးယုံကြည်ခြင်းနဲ့ပေးတယ်2020နဲ့စပြီးတော့ကျွန်တော်အထက်မှာယုံကြည်ခြင်းခြေလက်လှမ်းဖို့ဖျားနှိုးစော်အဲ့ဒါကျွန်တော်တို့ဆက်ဖို့တဖို့ထဲတာနှစ်ဖို့ထဲတာသုံးဖို့ထဲတာလေးဖို့ထဲ2020မှာကျွန်တော်ဇနီးမောင်နှံငါဖို့ထဲဖို့ဆုံးဖြတ်လိုက်ဆယ်ဖို့ငါဖို့အခုကျွန်တော်2020 21 22ဆိုဒီနေ့ဆို3နှစ်ရှိဆယ်ဖို့ငါဖို့ထဲဆယ်ဖို့ငါဖို့ထဲအဝစီအရင်ဒီကောင်တော်မာဆယ်ဖို့တဖို့ထဲတာထက်လည်းပိုကောင်းကြီးခံစားရတယ်နှစ်ဖို့ထဲတာထက်လည်းပိုကောင်းကြီးခံလေးဖို့ထဲတာလည်းပိုကောင်းကြီးခံစားရတယ်2020 21ဆိုအလုံးသိပါတယ်2020 21ဆိုကဘာကြီးတစ်ခုလုံးကကပောက်ကမဖြစ်တဲ့အချိန်ကျွန်တော်တို့အဲ့ဒီမှာဆယ်ဖို့ငါဖို့ထဲဖို့ဆုံးပြတ်ဒါပေမဲ့အံ့ဩစရာယုံကြည်ခြင်းကကိုဗစ်ဖြစ်ပြီးအလုံးလော့ဒ်ဒေါင်းဖြစ်မယ်ဆိုအသွေးသားပြောတယ်နည်းနည်းပြန်လျှော့လိုက်ပြန်လျှော့လိုက်ဖျားသခင်နားလေတဲ့အချိန်လေးမှမကောင်းတာမချောပါစကားပြောတယ်ရာပါစဖျားသခင်မဟုတ်ဘူးအဲ့ဒီကြောက်ထဲရနဲ့ငါရီထွက်စေတယ်ပင်လေကိုတချမ်းခွဲစေတယ်မဖြစ်နိုင်ဘူးဆိုတော့ငါမှဘာမှမရှိဘူးအာမင်ကျွန်တော်မြန်မာ2020 21အဲ့နှစ်နှစ်ကလေကျွန်တော်အမှုတော်ဆောင်တဲ့26နှစ်ထဲမှာကောင်းကြီးခံစားရဆုံးဟာလေလုယာ
တခါမှမရဘူးတဲ့မပိုင်ဆိုင်ဘူးတဲ့မြေကွက်တွေရောက်လာတယ်မပိုင်ဆိုင်ဘူးတဲ့တော့လုပ်ငန်းတွေရောက်လာမပိုင်ဆိုင်ဘူးတဲ့အိမ်တွေရောက်အဲ့နှစ်နှစ်အိမ်ထဲမှာဘာအလုံးမှမရှိစံစာဖတ်တယ်အချောပါဆူတောင်းတယ်ဇွန်မှာတရားဟောတယ်စံစာမဖြစ်ဘူးတာတွေဖြစ်လာကျွန်တော်ဇွန်နဲ့စံစာကြောင့်ဖွင့်တယ် Holy Spirit School ဆိုတာအဲ့ကျောင်းမှာကျောင်းမှာ600ကျော်ရှိတယ်ကြိုင်နေဖွင့်တာ600ကျော်ရှိတယ်ကျွန်တော်အခု3နှစ်တည်းမှာကျွန်တော်ကျောင်း online ကျောင်းကနေကျောင်းဆင်းသွားကျောင်းသား1500ကျော်ရှိတယ်တကပါလုံး impact ဖြစ်သွားတယ်။အံ့ဩစရာကြီးဖျားတယ်ခင်ဗျ။ဒီကောင်မှမှားတယ်။အဲ့ဒီယုံကြည်ခြင်းတင်းတို့ဖျားပေးပါစေ။အဲ့ဒီယုံကြည်ခြင်းဖျားခြင်းတင်းတို့ပေးပါစေ။ဒီ2022မှာကျွန်တော်ဇနီးမောင်နဲ့ချောပါနဲ့ဆူတောင်းရအထက်မှာဘာယုံကြည်ရှိလာလဲဆို။ငါတို့2022 January တလလုံးဝင်ငွေအလုံးဖျားဦးသီးပေးမယ်လို့ဆုံးဖြတ်တယ်။တလလုံးမဲဝင်သမျှပဲမပေးခြင်း။ဝင်တော့ကိုတော့9သိန်းဝင်နဲ့10သိန်းဝင်နဲ့တလောက်ပဲမပေးခြင်း။ကျွန်တော်သတ်မှတ်တယ်ယုံကြည်ခြင်းနဲ့။အနည်းဆုံး3500ရှိရမယ်။ဖရားပခင်တလလုံးပေးမယ်အူဒီယာ3500မပြည့်နဲ့ကျွန်တော်3500ဖြည့်ပြီးပေးမယ်ကျွန်တော်ဖရားသခင်အတွက်အမှုတော်မြတ်မှာတစ်ချိန်လုံးသူများရှိရယူရတဲ့သူဖြစ်ကျွန်တော်ကိုယ်တိုင်စိုက်ပြိုးတဲ့သူဖြစ်ခြင်းလေအထူးသဖြင့်ငွေချေးမှာငွေမလာမှတ်တာရှုံးကြည့်ခြင်းကလေဝိညာဉ်ရေးအတွက်သုံးတာမဟုတ်ငွေချေးတွေလည်းသုံးဖို့လိုတယ်အာမင်ရှုံးကြည့်ခြင်းဟာမှတ်တာတချို့သောသူတွေကဝိညာဉ်ရေးအတွက်ပဲသုံးတယ် healing အတွက်ပဲသုံးတယ်တချို့ကယုံကြည်ခြင်းကိုကျမ်းမာခြင်းဆိုရပြီပေါ့တချို့ကမိသားစုပြောင်းလဲဖို့တော့မဟုတ်ယုံကြည်ခြင်းကငွေကြီးတလဲသုံးဖို့လိုတာအဲ့တော့ကျွန်တော်ဇနီးမောင်နဲ့ဆုံးဖြတ်တယ်ငါတို့2022မှာခြေလှမ်းလမ်းမယ် January တလလုံးဦးတည်ပေးမယ်ကြောင့်ငွေကြီးနဲ့ breakthrough ရခြင်းငွေကြီးနဲ့ပတ်သက်တဲ့ယုံကြည်ခြင်းရှိဖို့လိုတယ်အာမင်ကျွန်တော်ကယေရှုတော်ကြောင့်ကျွန်တော်ကြီးခဲ့တဲ့ဝိညာဉ်ဖခင်တွေတကယ်ပေးတဲ့သူတွေယေရှုတော်ကြောင့်ကစီနယ်တဲ့ဝိညာဉ်ဖခင်တွေမတွေ့ရယေရှုတော်ပဲမဆံမုံတော့အရန်ပေးကန်းတယ်ကျွန်တော်သူ့နားမှာနေရတောက်လျှောက်မှလေသူလက်ခံရတာထက်သူပေးတာပုံများတယ်အခုပဲစားရိတ်တိတ်လာသူများလာပေးတယ်အခုပဲပြန်ပေးလိုက်ပြီစင်ကာပူသွားတယ်ကျွန်တော်နဲ့အယောက်30ပါတယ်30လုံးသူကျွေးတယ်ဟာတယောက်တောင်ကျွေးဖို့မလွယ်တာ30လုံးကျွေးပြီ left ကလည်းခွဲပေးသေးတယ်ဟောကျွန်တော်ကြည့်တဲ့အခါကျွန်တော်ဗာမြင်လဲဆိုတော့အဲ့ဒါကြောင့်ကောင်းကြီးရတာကျွန်တော်ရဲ့နောက်မန်တာတယောက်ဖြစ်တဲ့ဆရာဦးစင်လာတကယ်ပေးကန်းတယ်သူနဲ့နေတဲ့ကဘာတွေ့လဲဆိုတော့လေတစ်နှစ်လုံးရတဲ့စာအိတ်တွေလေအလူငွေစာအိတ်လာပြီးတခါဖောက်မကြည့်ဘလို့ဖျားကောင်းကြီးပေးလဲဆိုတော့လေစာအိတ်တခါဖောက်မကြည့်အဲ့စာအိတ်တွေသူ့ခန်းထဲမှာရှိတဲ့ဘုံနဲ့ပြစ်ထည့်တာကျွန်တော်တို့မှာစာအိတ်မရခင်နေဖောက်ကြည့်ရှင်နေပြီဝိညာဉ်တော်မင်းလေကိုတော့ဘလို့လဲနဲလာများလာပါသူကစာအိတ်မှန်တယ်မြောက်တခါဖောက်မကြည့်သူကစာအိတ်တွေပုံမှန်ထားတဲ့ယုံကြည်ခြင်းမရှိအဲ့ဒါအလုံးဘုံနဲ့ပြစ်ထည့်တာဒီတိုင်းသူခနဲ့တော့ကျွန်တော်ဘုံထဲမှာစားရည်နေဆရာတာဘာလို့လာလူတွေလာပြီးတဲ့အလှငယ်အလုံးထည့်လာတာဆရာဘာလို့လဲအဲ့ဒါအဲ့ဒီဇင်ဘာကြာရင်နဲ့အကုန်ပေါင်းပြီးအေးဝင်နေဟောဖို့တဲ့တလလုံးတစ်နှစ်လုံးစားရည်ကိုဖောက်မကြည့်ကျွန်တော်တို့သာဆိုနော်နေ့တိုင်းဖြတ်သွားနေဟာဟိုဟာဘယ်လောက်လဲမသိဟိုဟာနည်းနည်းတူဖောက်မကြည့်အဲ့ဒါအားလုံးကိုအေးဝင်တက်လှူတခေပြီးတဲ့သူတွေသူတို့နဲ့ခီးသွားရင်သူတို့ပဲတောင်းဝင်ယူတယ်ယေရှုတော်ကြောင့်သူတို့ဖခင်နေပိုင်တာဖခင်ကောင်းကြီးပေးပါစေ။အဲ့တော့ကျွန်တော်ဆုံးဖြတ်တယ်ငါဒီ January တလလုံးမှာ3500ပေးမယ်။ဦးသီးပေးမယ်။တလလုံးဝင်ငွေပေးမယ်။ဟုတ်လို့တလောက်ကောင်းတယ်ဖခင်။တလောက်ငောက်ငွေကြီးထောက်ပံ့တယ်ဖခင်။ဒီချက်ကငါပေးတင်တယ်။အဲ့တော့ financial breakthrough တော့ကျွန်တော်တို့စနေမောင်နဲ့ဆုံးဖြတ်ပြီး January မှာကျွန်တော်ဆုံးဖြတ်တယ်။အဟုတ်ဆရာကောင်းတဲ့တန်ကြီးကိုမှတော့ဖခင်အမြဲတမ်းယုံကြည်ခြင်းအလုပ်ရက်ကိုလေဂုဏ်ပြုတယ်ဖခင်ဖြစ်တယ်။ဒီ January တလလုံးမှာလေကျွန်တော်တို့တလျက်နေ့ရနေနောက်ဆုံးနေ့တိစရင်တွက်ကြည့်တော့ဘလောက်ပေးခွင့်ရတော့3650ပေးခွင့်ရတယ်။ဟာဖျားကိုလက်ကုပ်တီးပါအောင်ကျွန်တော်ကဖျားစီအများကြီးလိုချင်တယ်။တဖျားအများကြီးမပေးရဘူး။မှတ်တာဖျားကလေသူ့ကိုပေးရတဲ့သူပဲသူကပြန်ပေးရတယ်။ဖျားနိုင်ငံတော်မှာပေးရတဲ့သူကိုပဲဖះပြန်ပေးရတယ်ဖះနိုင်ငံတော်တက်မပေးရတဲ့သူဖះလည်းမပေးရဘူးဖះနိုင်ငံတော်တက်ပပဆက်ဆက်ပေးရင်ဖះလည်းတင်းပပဆက်ဆက်ပြန်ပေးမယ်နားရှိတော်သူမိဒီကကြားပါစေအဲ့တော့ယုံကြည်ခြင်းကြီးကိုမောင်းနှမတယ်တလလုံးကျွန်တော်တို့ဘာလုပ်လဲဆိုတော့အဲ့ဒီငွေတပြားမှမယူတော့ကျွန်တော်ဆူတောင်းနေကြိုက်တဲ့ခန္ဓာဝင်လာဖះနိုင်ငံတော်တက်ကျွန်တော်ပြန်ပေးမယ်ကြိုက်တဲ့ခန္ဓာအီးဝင်ကလေးတက်ကျွန်တော်ပြန်ပေးမယ်ဆုံးဖြတ်တာဖျားသည်ကျွန်တော်တို့ကွန်ပျူတာအဲ့တော့တစ်နှစ်လုံးကျွန်တော်ကြည့်တော့ဒီနှစ်က
ကျွန်တော် January February March 3 လရဲ့ဝင်ငွေရလေ January February March 3 လဝင် 2021 ရဲ့တစ်နှစ်လုံးဝင်ငွေကိုကျော်သွားတာအာမင်အာမင်ညီမဒီမန်ဒီယာနော် COVID နဲ့အခြေအနေဆိုအောက်မှာနေတာနော်ဒါပေမဲ့အဲ့ဒီအခြေအနေအထက်မှာဖခင်ယုံကြည်ခြင်းပေးတယ် March လမှာဆိုကျွန်တော်ဝိညာဉ်သားဆရာ George ကသူ့မွေးနေ့လာဆူတောင်းခံတာ Siapa muni sudah macam sudah beli raba sandi kara bapa pihak kaum jibo muni mah pihak masa sudah amin so cina alungi belau beli dila tadi tahun beli sebut rumah uno alungi siapa muni ha cina emak batu bapa oleh so tapi dulu tapi seni apa sih bibi lari happy birthday so tadi tahun yam acha tu bapa kena semuanya beli sudah beli dah alu mati naik kalau sudah beli tadi tahun nampi dah mati So, ဟောစီယာကြီးကိုကဖျားနဲ့ပတ်သက်ပြီးတော့ယုံကြည်ခြင်းနဲ့တိုးပြီးပေးဖို့ဆုံးဖြတ်တဲ့အခါဖျားကသင်နဲ့ပတ်သက်ပြီးတော့တိုးပြီးပေးဖို့ဖျားအမြဲတမ်းဆုံးဖြတ်တယ်ဟာလေလုယာအမှုတော်ဆောင်ပါညီကောင်တော်ကျွန်တော်ကိုယ်တိုင်အမှုတော်ဆောင်ဒါပေမဲ့ကျွန်တော်စင်ရသားအတွေးကောင်မရှိတော့ငွေကြီးနဲ့ပတ်သက်ပြီးတော့ကျွန်တော်မလုပ်ရဲတဲ့ဟာဘာတစ်ခုမှမရှိငွေကြီးနဲ့ပတ်သက်ပြီးဖျားန
ဆူတောင်းတယ်ငါတို့ဆူတောင်းရအောင်ဖျားနိုင်ငံတော်မှာအဆောင်တစ်လုံးငါတို့ပဲလှူလိုက်မယ်အလှူမခံတော့ဒီအဆောင်တော့ကွာငါတို့ပဲယုံကြည်ခြင်းနဲ့ဆောက်လိုက်တော့မယ်ဆိုရယ်ငွေကြီးတောင်းဝင်ယူတဲ့ယုံကြည်ခြင်းကိုဖျားခင်မှာတောင်းတယ်အဲ့ဒါပြီးခဲ့တဲ့6လပိုင်းမှာကျေးဇူးတော်ကြောင့်ဆောက်ခွင့်ရတယ်သင်တန်းကျောင်းဆောင်တွေလိုအပ်တဲ့နှစ်ထပ်ဆောင်380ကုန်တယ်ကျွန်တော်ဇနီးမောင်နှံနှစ်ယောက်ပဲဆောက်တယ်အဲ့ဝန်စီအရဖျားသည်ယုံကြည်ခြင်းရှိတဲ့အတိုင်းဂုဏ်ပြုပေးတယ်ဖျားဖြစ်တယ်ယုံကြည်တဲ့ဘုံဖျားကောင်းကြီးပြပါစေကျွန်ဒီနေ့မှာကျွန်တော်ဗာစင်ခေါ်ခြင်းလဲဆိုတော့ဤကောင်တော်ပါတယ်2023ကလာတော့မယ်2023မှာဝင်ငွေဘယ်လောက်ရှိမလဲဆိုတာလေသင်ဘယ်လောက်ယုံတယ်လဲပုံမှာမူတည်တယ်အာမင်2023ရဲ့လတိုင်းဝင်ငွေကတင့်ယုံကြည်ခြင်းဖြစ်တယ်။အမေရိကန်မှာဘာ business တွေကျွန်တော်စိတ်ခဏဘာအလုပ်လုပ်လဲကျွန်တော်စိတ်ဝင်စားအောင်။ကျွန်တော်ဘာအလုပ်မှမလုပ်ကျွန်တော်အမှုတော်ဆောင်။ကျွန်တော်အမှုတော်ဖခင်ကိုယုံကြည်ခြင်းနဲ့သက်ရှင်တဲ့အမှုတော်ဆောင်။ကျွန်တော်စင်ရဲသားမိသားစုကလာတယ်။ကျွန်တော်လုံကြည်တဲ့ပစိုးတွေပေါင်စားတဲ့မိသားစုအိမ်မလုံးမချုံနေတဲ့ဘုရားကျူးကျော်တဲတွေကလာတယ်။ယုံကြည်ခြင်းပြောင်းတော့အကုန်ပြောင်းသွားတယ်။ကျွန်တော်နေ့တိုင်းကျွန်တော်ဘာလုပ်လဲကိုယ်ကကျွန်တော်ယုံကြည်ခြင်း increase ကျောပါလာစတောင်းနေရာပါဆန်တာလူတွေမမြင်နိုင်တဲ့ယုံကြည်ခြင်းပေးပါကွာလူတွေမယုံနိုင်တဲ့ယုံကြည်ခြင်းကျွန်တော်ပေးပါပထာယုံကြည်ခြင်းအကန့်အသတ်မရှိဘူးအာမင်ထရီအောင်ဖျားကောင်းကြီးပါစေယုံကြည်ခြင်းအကန့်အသတ်မရှိဘူးကျောတင်ယုံကြည်ခြင်းဘလို့သုံးတယ်သုံးတဲ့အတိုင်းဖျားကောင်းကြီးပေးမယ်အလုံးမတည့်ရအလုံးမတည့်ရကျောအတ္တဒီကိုစက္ကစီခြင်းနဲ့ကျွန်တော်ရဲ့ယုံကြည်ခြင်းကို activate လုပ်ရအောင် hallelujah ကျောဒီယုံကြည်ခြင်းကဘာနဲ့ဆိုင်လဲပါဇက်နဲ့ဆိုင်အချမ်းတော့ဘာသာစကားနဲ့တင်ဆူတောင်းလေလေဘာလို့ခံရလဲယုံကြည်ခြင်းတိဆောက်ခံရတယ်ပထမယုံကြည်ခြင်းကနားနဲ့ဆိုင်တယ်ယုံကြည်ခြင်းစကားများများကြားရင်ယုံကြည်ခြင်းဖြစ်လာမယ်ဒုတိယယုံကြည်ခြင်းကကြည်တာနဲ့ဆိုင်တယ်တင်ဘသူတွေကိုကြည်နေလေတင်ရဲ့မော်ဒယ်ကဘသူလဲသူအာယုံဆိုင်တာဘသူလဲတင်ဖြစ်ခြင်းနဲ့အနာဂတ်ကပါတင်ဘယ်နေရာကိုကြည်တယ်ဘာအယုံကြည်တယ်ဘာလုပ်ငန်းကိုကြည်တယ်တင်ကြည်တဲ့အရာပေါ်မှာဖခင်အာဗြဟံပြောတယ်မင်းမြင်တော့ငါကောင်းကြည့်ပေးမယ်ကဘာဥစ္စာတော့မှာလောတာတော့အာဗြဟံစိတ်ကြရတယ်အာဗြဟံနဲ့မင်းကြည်စမ်းပါလေယုံကြည်ခြင်းမျက်စိနဲ့မင်းကြည်စမ်းပါလေမင်းမြင်မြင်သမျှအောင်ငါကောင်းချီးပေးမယ်တင်မြင်ထားတဲ့အလုံးဖရာကောင်းချီးပေးမယ်တင်မြင်ထားတဲ့ဘဝကိုဖရာကောင်းချီးပေးမယ်ကျမ်းမာတဲ့ဘဝမြင်ထားစမ်းပါလုပ်ငန်းရှင်ဘဝကိုမြင်ထားစမ်းပါကြွယ်ဝတဲ့ဘဝကိုမြင်ထားစမ်းပါဖရာချီးမြှောက်တဲ့ဘဝကိုမြင်ထားစမ်းပါကျွန်တော်ကတော့မြင်ထားတယ်လုပ်ငန်းရဲ့နှစ်20တောင်းလည်းမြင်ထားတယ်မြင်လို့ကျွန်တော်အဲ့ဒီဘဝကိုမတည့်ရတယ်။နောက်20 30လည်းကျွန်တော်မြင်ထားတယ်။ဟာလေလုယာ။